သာသနာတော်ညွတ်2549ခုနှစ်ဘာသာတက္ကရာ1368ခုနှစ်ဘာကောင်လာကြည့်ကြောနှစ်ရက်တက္ကရာ2005ခုအဘောလ21ရက်ရန်ကုန်တိုင်းတန်ကြီးတန်းမြို့နယ်ကိုရက်ကွယ်နဝရလန်ပုံရမမဟုတ်ပတ္တနာကျောင်းတက်ကြီးပြင်းမှာစင်ကျင်းပါစေဖြစ်သောတတ္တယကျင်းရောက်မဂုဏ်ပတနာရရှိရတ္တယသက္ကံရဲ့44ရက်မြောက်နေ့ညနေပိုင်းတရားဖြင့်ဟောကြားအပ်သောလက္ခဏာမြင့်မှအယူပြောင်းနေတရားတော်ဒီတရားတော်ကိုမဟောကြားမနာကြမူမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောတံဘုရားရှိခိုးနဲ့ရှိခိုးကြည့်မျိုးပါမယ်။လေးလေးစားစားအားလုံးပြုထားကြပါ။နမောတတ္တယတမေမတောယတဓမ္မောနာ။နမောတတ္တယတမေမတောယတဓမ္မောနာ။နမောတတ္တယတမေမတောယတဓမ္မောနာ။ယတမေမတောအကျင့်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီရှိမှုသောပါရမီစေလာပြားသုံးတဲ့များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင်းတော်မူတဲ့သောတကောတ္တိအစွမ်းကြောင့်ဘာဥစ္စာပစ္စည်းကိုဆွန်ញံသမီးသားကိုဆွန်ញံဇနီးများကိုဆွန်ញံသင်္ကာကျင်းတဲ့ကိုဆွန်ញံအသက်ကိုဆွန်ញံတည်ဟူသောဆွန်ញံမှာပါကိုဆွန်ញံတည်ဟူသောတကောတ္တိအစွမ်းကြောင့်ဘာတရဝါပေါင်းဤကျုံးကပြည့်စုံတော်မူခြင်းစင်မျိုးပေါင်းဤကျုံးကပြည့်စုံတော်မူခြင်းတရားရှိကျုံးကပြည့်စုံတော်မူခြင်းတည်ဟူသောစရိယာသုံးပါးကိုပြည့်စုံတော်မူခဲ့သောတကောတ္တိအစွမ်းကြောင့်ဝါဒေဝပုဒ္ဒမံကိလေသာမံခန္ဓာမံလူစုမံတိသင်္ခါရမံတည်ဟူသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောတ္တိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနိဝိမာဧတိဒိဋ္ဌေလင်းများ7ပါးဝိဇ္ဇာတို့ကိုတင်မြင်တော်မူခဲ့သောတကောတ္တိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရာသတိယာကိုခန္ဓာရလွန်ပြင်းမှန်းကြီးစွာတောင်းမြင့်ကြအောင်ကျင့်စွမ်းတော်မူခဲ့သောတကောတ္တိအစွမ်းကြောင့်ဇာတာဗုဒ္ဓတာတကောကိဉ္စိတ္တိရှင်အကျဉ်သစ္စာလေးပါတရားကျင့်ကြခြင်းကိုတော်မြတ်ကြီးသန္တန်တော်၌သမောအဝိဇ္ဇာနဲ့အဝိမုလစိတ္တသာမယတိတ္တာတိဟုသောအမိုက်မှောင်သည်နမကြံမကျင့်ပြခြင်းမလားပစ္စည်းရတခြင်းအလင်းများပင်ရှိတော်မူသောသည်သတ္တဗုဒ္ဓတာတကုသင်္ဒိတိရှင်အဝိဇ္ဇာနဲ့အဝိမုလစိတ္တသာမယတိတ္တာတိဟုသောအမိုက်မှောင်ခြင်းစဉ်သို့ပစ္စာလေးပါတရားတည်းမြတ်ရှင်ကိုယ်တော်မြတ်ကြီးအားမေသူတော်သူမြတ်လူမြတ်တို့ကျင့်ရရန်မြောက်ဖရာတိတော်သည်နမောမင်္ဂလာသနာလည်းဥစ္စာ၌ကြည်စွာသောယောသူသောမြတ်သောကိုကျိုးရစေကိုခြင်းသည်အသုမိညာမတည်းအမြဲမကွမ်းမဆွမ်းလက်သေးဖြစ်ပါ၏။အမိနာဗုဒ္ဓတနာမိနာဤတို့ဘုရားရှင်ဟာစေကိုကြောင့်ဖြစ်သောတဏမကုသိုလ်စေတနာကြောင့်မိမောင်လေးတွင်အောင်သေးတွင်အောင်မြင်ဉာဏ်မြောက်ဘုရားတိတော်၏။ဘောတမကမအောင်လေးတွင်အောင်သေးတွင်အောင်မြင်ဉာဏ်မြောက်စန္ဒရာဇဉာဏပိဋကပေါင်းတော်ကောင်းတို့၏ယထိတိတတ်သောအဒီမေဂျန်လိုရှိရတောင်းနာသည်ကောင်းကျိုးချမ်းသာပြည့်စုံမင်္ဂလာဖြစ်သည်။တခေဇာတိယံရှင်လိုရှိရတောင်းနာသည်အတိုင်းသမိတ်သတူသင်္ဆောင်မျက်မှောက်ဝင်လာရောက်၍ချိုးမှောက်ဉာဏ်ဤအမြောက်ရှိရအောင်ကြီးပြည့်စုံပါစေသတည်း။ယောရှင်ဘုရားမြတ်ကြီးကိုရှိခိုးတည်ညို့ပြီးတဲ့နောက်တနည်းတမ်းရတလျှောက်လုံးကနေပြီးတော့မိမိတို့အရင်ကဘဝနဲ့ကျင်လေခဲ့ရတဲ့အယုတ်ဆိုးလာတဲ့ဘဝအမှန်ကိုလည်းသိပေရတော့ဒီယုတ်ဆိုးလာတဲ့အယုတ်ဘဝကလွတ်မြောက်ဖို့ဆိုတာကိုရှင်မပေါ်ညာကျူးစံအားထုတ်နေကြတဲ့သတော်ရှင်များမှာအမှန်တိုင်းသိနိုင်ဖို့ကဒီအယုတ်ပြောက်ခြင်းဗာမြင်ရမလဲမြင်ရင်လက္ခဏာမြင်ရမယ်ပါမြင်ရလေ။ဒါနဲ့လက္ခဏာနဲ့ပတ်သက်ပြီးတော့တဲ့အနိစ္စလက္ခဏာတော့မရှိဘူးလား။ရှိပါဘူးဗျာ။ဒုက္ခလက္ခဏာတော့မရှိဘူးလား။ရှိပါဘူးဗျာ။
်အနတ္တလက္ခဏာရောတမ်းရင်ဒီလက္ခဏာတွေကိုသာမြင်မယ်ဆိုရင်ပါပြောက်မှာပါအနိစ္စလက္ခဏာကိုမြင်ခြင်းရင်လည်းပဲတခြားမြင်ရမှာလားဖြစ်ပြက်လားဖြစ်ပြက်ပါပါဒုက္ခလက္ခဏာအနတ္တလက္ခဏာကိုမြင်ခြင်းရင်လည်းပါမြင်ရမှာလေဒီလိုရှင်မဟုတ်ကြတော့ဘုရားကြီးကဟောဒီခန္ဓာထဲမှာဘယ်အရာတွေတည်တည်ခဲ့တဲ့ယုံ난ဓမ္မတွေကစစ်တံနဲ့ပြတ်တာစစ်တံနဲ့ပြတ်တာပဲရှိတဲ့အတွက်ဖြစ်ပျက်ကိုမြင်အောင်ကြည့်ပါဆိုပြီးဖြစ်ပျက်ကိုတင်တယ်မဟုတ်ခဲ့ဘူးလားဟုတ်ပါပါအခုဒီဖြစ်ပျက်ကိုမြင်နိုင်အောင်အတွက်ကိုမိမိတို့သိနေကြတဲ့အဋ္ဌဉာဏ်အောက်မှာမြင်ပုံမြင်နည်းလေးတွေကတဲ့တစ်ခုလေးကိုပြောရင်တစ်ခုလေးပေါ်မှာပဲအာယုံစိုက်ပြီးတော့မြင်တဲ့အမြင်မျိုးကိုတဲ့ဘယ်လိုသဘောလေးနဲ့မြင်ရင်အော်ဒါဖြစ်ပျက်ပဲဒီသဘောလေးနဲ့မြင်ရင်ဒါဖြစ်ပျက်ပဲလို့အကျေကိုဝေဖန်ပြီးတော့မနာကြားမှုတဲ့အခါကြတော့တဏှိသောအရာပေါ်မှာပဲကျင်းပြီးတော့ဖြစ်ပြင်းနေပုဂ္ဂိုလ်ကဒါလေးနဲ့တိုက်ဆိုင်သွားရင်အော်ငါမြင်နေပေါ့သို့တော်လည်းတဘာတစ်ခါအာယုန်လေးနဲ့မြင်နေမြင်ရတော့လေဒီသဘောနဲ့မတိုက်ဆိုင်တဲ့အခါမှာငါဖြစ်ပြင်းနေတာမှပုံမှပုတ်ပါလေလားလို့တန်တရားတွေလည်းရှိကြတဲ့ပုဂ္ဂိုလ်တွေအတွက်အမြင်နဲ့စင်ကြဲပြီးတော့တန်တရားကိုရှင်းသွားရအောင်တဲ့ဒီလက္ခဏာတွေပေါ်မှာမြင်နိုင်ဖို့အတွက်ภาวนา40ကိုဝေခံပြီးတော့ကောမဟောဘူးလားဟောလားအဲ့လိုဟောတဲ့နေရာမှာအနိစ္စလက္ခဏာဆိုတာကလေတဲ့သူ့ရဲ့လက္ခဏာဆိုတာကအမှန်သားကိုပြောတာနော်မိမိတို့လူတယောက်မှာတဲ့ရှင်ရှင်ဆန်းဆန်းအမှန်သားလေးတွေကိုမှတ်ပုံတင်လို့ရင်မချရဘူးလားအဲဒီလိုမှရှင်းထားတဲ့အမှန်သားကြီးတဲ့သူ့အတွက်ကိုတဲ့ကြောင်ပြီးလို့မရအောင်ကိုလေသင်စားတဲ့အမှတ်သားကငါတို့ကရှိပြီးသားပဲနော်။မှန်ပါဗျာ။အဲ့ဒီအမှတ်သားလေးကိုသိလိုက်ဆံနဲ့ဩဒီပုဂ္ဂိုလ်ဟာဘယ်သူဆိုတာကိုတန်းသိတယ်လို့ပဲ။မှန်ပါဗျာ။အခုလေးတဲ့မိမိတို့ကအနိစ္စဆိုတဲ့တရားကိုသိခြင်းရဲ့အခါကျရင်သူ့ရဲ့လက္ခဏာလေးတွေကိုသဘောပေါက်အောင်မြင်ရအောင်လို့အနိစ္စလက္ခဏာမှာဆယ်ချက်ပြမထားဘူးလား။မှန်ပါဗျာ။ဒီလိုရုပ်နာမျိုးကိုသိဖို့အတွက်ကဒီရုပ်နာရဲ့အမှတ်သားကြီးတဲ့ဖြစ်ပြက်နော်။ယုံနိုင်ရဲ့အမှတ်သားကပါလေဥမာအပြင်နဲ့လူတယောက်မှာနှစ်ခုမှာဟိအမှားရုပ်လေးရှိတယ်ဆိုရင်အဲ့ဒီအမှားရုပ်ဒီဒီလူရဲ့ထင်ရှားတဲ့အမှတ်သားပဲအဲ့တော့နှစ်ခုဆိုတာယုံနိုင်ရဲ့တူရဲ့ပေါ့အမှတ်သားဆိုတာကဖြစ်ပြနေတူတယ်လို့နားလည်ထားပါအဲ့တော့ဖြစ်ပြဆိုတဲ့အရာလေးပေါ်မှာတဲ့တိုင်တိုင်နိုင်နိုင်အတိအမြင်တွေကိန်းဖို့အတွက်ကိုအခုလက္ခဏာတွေနဲ့ကြည့်ပြီးဟောကြတယ်ဆိုတော့အနိစ္စလက္ခဏာမှာဘာဝနာ40မှာ10မျိုးဟောထားပါတယ်။ဘယ်နှမျိုးဟောထားလဲ။ဒီနေ့တော့ပါဠိပါဠိလိုကြတော့အနိစ္စယေအတုဝါယေအတာရာယေသလာယေသလောကဓမ္မဝိတိနာမဓမ္မမရဏဝိဘဝဓမ္မသင်္ခတာသတ်တယ်ကျွန်တော်လို့ဆယ်ချက်မရှိဘူးလားအဲ့ဒီဆယ်ချက်ဒီတဲ့အနိစ္စလက္ခဏာရဲ့အမှတ်သားကြီးတဲ့အဲ့ဒီအမှတ်သားတစ်ချက်ချက်ကိုတွေ့ရင်တခါမြင်လာလားဖြစ်ပြမြင်လာလားဟောဖြစ်ပြမြင်ဖို့အတွက်အဲ့ဒီစေမျိုးတွေကစေမျိုးမျိုးကိုသဘောပေါက်နားလို့နေရင်ကိုဖြစ်ပြမြင်လာပြီနော်အဲ့တော့ဒုက္ခန္တာကိုကြီးတည်တဲ့တခါခန္ဓာလားအနိစ္စခန္ဓာလားတရဝဏိရထားတဲ့ခန္ဓာပြီးတခြားကစလားဇာတိကစလားဇာတိကစတဲ့ခန္ဓာ၅ပါးပြီးတဲ့အတင်းချုံတော့မာနတူလာရုပ်နဲ့နာလားတမ်းဇာတိကစရုပ်နဲ့ရတဲ့ဟောဒီခန္ဓာကိုယ်ကြီးမှာသရာဆိုတဲ့အူချင်းမပါဘူးလားဇာတိဆိုတဲ့နာချင်းကောမရဏဆိုတဲ့သိချင်းကောတမ်းအူနာသိချင်းတရားတွေပါတဲ့အတွက်ဩဟောဒီခန္ဓာယုံနံဇာတိတွေမှန်တမျပုံရကြလည်းမမြဲပါလားနာရတာလည်းမမြဲပါလားသိရတာလည်းမမြဲပါလားဆိုတဲ့သူ့အမှတ်သားလေးတွေကပေါ်ဆောင်ပြီးမပြဘူးလားဒါကြောင့်ဒီခန္ဓာကိုယ်ကြီးဒီတခြားခန္ဓာလားအနိစ္စခန္ဓာလားဒါမြင်အနိစ္စခန္ဓာကိုယ်ကြီးရတဲ့အတွက်ကြောင့်မလို့ဟောဒီပုံနာသိတဲ့ဆိုတဲ့တရားကြီးတည်တဲ့ကုန်လိုက်ပြက်လိုက်မပြဘူးလားကုန်လိုက်ပြက်လိုက်ပြန်နေတဲ့အတွက်နောက်ဆုံးတော့လေပေပွဲမဝင်ရဘူးလားဒါကြောင့်ပေးရတာပဋိက္ခန္ဓာကိုကြီးမှာအနိစ္စမို့လို့တဲ့အနိစ္စတဘောတောင်းရတဲ့အတွက်မပေးခြင်းလို့မရဘူးမအိုးခြင်းလို့မရဘူးမနာခြင်းလို့ရပါဘူးအဲ့လိုဆိုရင်ဧကမုဋ္ဌမလဲမပြေပေးရမယ့်တဘောကတောင်းနေတဲ့အတွက်ဒီနေ့သတော်စင်များကပြည်ရဲ့အောင်ကျူးထားရမှာပေါ့ပါရတော့ပြည်ရဲ့အောင်ပါအဲဒါလေးကိုလည်းမမတတလေးဖြေအောင်စ
ဆိုဇာတိသာသာဇာတိသာသာယုံနံယယုံနံယငါဝဒီခန္ဓာငါဝဒီခန္ဓာပုဏာတိခြင်းပုဏာတိခြင်းကုံကျဲခြင်းကုံကျဲခြင်းရှောင်ကွင်းမရပါရှောင်ကွင်းမရပါခန္ဓာပြုတ်ကွဲခန္ဓာပြုတ်ကွဲတိမာပေတိမာပေတိရေအောင်သာကျူးစားပါတိရေအောင်သာကျူးစားပါဇာတိသာသာဇာတိသာသာယုံနံယယုံနံယနာဝတိခန္ဓာနာဝတိခန္ဓာပုဏတိခြင်းပုဏတိခြင်းကုံကျဲခြင်းကုံကျဲခြင်းရှောင်ကွင်းမရပါရှောင်ကွင်းမရပါခန္ဓာပြုတ်ွဲခန္ဓာပြုတ်ွဲတိမာပေတိမာပေတိရေအောင်သာကျူးစားပါတိရေအောင်သာကျူးစားပါသူကြီးတို့ဘယ်လိုတူးစားရမလဲမေးရအမှန်တကယ်သိရမယ်ခန္ဓာကိုယ်ကြီးရမှာဖြစ်တဲ့အတွက်သိရမှာတောက်နေလို့ဖြစ်ပါမလားသိရအောင်တူးစားဖို့အရေးပါတဲ့ယနေ့လက္ခဏာမြင်အောင်ကြည့်ရပါလေတန်တရားတစ်လျှောက်လုံးကတွေ့တတ်တဲ့အယူတွေမှန်မြတ်ကြောက်ချင်ရင်လည်းပါမြင်ရမှာလက္ခဏာဆိုတာကဟောဒီရုပ်နာရဲ့အမှတ်သားပဲလက္ခဏာဆိုတာကတခြားလားရုပ်နာအမှတ်သားလားအယုံနဲ့အမတ်သားကရုပ်ကြည့်တော့လေရုပ်ရဲ့အမတ်သားကဖြစ်ပြေနာကြည့်တော့လေနာရဲ့အမတ်သားကဖြစ်ပြေတမ်းမိရင်ဘာမြင်အောင်ကြည့်ရအောင်အဲဖြစ်ပြေမြင်အောင်ကြည့်ရမှာပဲပြီးတော့ဖြစ်ပြေကိုမြင်ဖို့အတွက်ကတဲ့အနိစ္စလက္ခဏာ၁၀ချက်ပြောထားတယ်နော်အနိစ္စလက္ခဏာ၁၀ချက်မှာအနိစ္စဆိုတာမြဲခြင်းသဘောမရှိဘူးလေဒါသူ့အမတ်သားပဲနော်တမ်းမိဒီရုပ်ဒီနာလေးတွေကဘယ်နေရာမှာပဲကြာပြားတဲ့ပေါက်ပြန်တဲ့ရုပ်တရားကြီးတွေကလည်းပူလိုက်လှုပ်လိုက်အေးလိုက်နာလိုက်နေတဲ့ပေါ်တဲ့နေရာမှာပဲမပြောက်သွားဘူးလားပြောက်ပါဘူး။မမြဲတဲ့သဘောပြောတာနော်။အဲ့တော့မမြဲတာလေးရဲ့သဘောကိုမြင်ရင်နဲ့အနိစ္စကိုမြင်သွားပြီ။တဏှိပြောရင်ဖြစ်ပျက်ကိုဖြုတ်တတ်သွားတယ်ပေါ့။ဒါမျိုးဒီရုပ်နာလေးမှာအနိစ္စဆိုတဲ့အမှတ်သားလေးတွေဒါပြောတာလည်းမီးတော့မမြဲဘူးလို့ပြောသွားတာ။အတူပါဆိုတဲ့လက္ခဏာတော့မရှိဘူးလားခိုင်မာခြင်းတဘောမရှိဘူးလေဒါမြင့်ခိုင်မာခြင်းတဘောမရှိဘူးဆိုတာလဲဘာပြောတာလဲပြီးတော့ဖြစ်ပြီးတော့ပြက်သွားတာပဲဒါမြင့်ဖြစ်နေပြက်နေမှာတော့ခိုင်ရပါမလားအဲ့ဒါကိုလည်းပဲမခိုင်မာတဲ့တဘောလေးဟာလဲအနိစ္စရဲ့အမှတ်သားဆိုတော့သူ့လက္ခဏာလေးမြင်ဘာပြေးသွားလဲဖြစ်ပြက်ပြီးသွားတာဘာပြေးတာလဲဒါမြင့်ဒီရုပ်ဒီနာဒီခန္ဓာထဲမှာယနေ့အလုတ်လုံနေကြတဲ့ဝိပဿနာစုပေါင်းနေတဲ့တတော်ချင်းများဒီဒါမျိုးအောင်သူ့ရတာလည်းမိတော့ဖြစ်ဖြစ်နေတာပဲ။အဲ့ဒီဖြစ်ဖြစ်မြင်ဖို့အတွက်ကအနိစ္စနဲ့ပတ်သက်ပြီးအော်ဒီအနိစ္စပေါ်မှာငါတို့ဒီဒီအယူတုံးတဲ့ရောက်တာတာဒီအယူတွေကိုပျောက်ရှင်ဖို့အတွက်ကလက္ခဏာမြင်ရမယ်ဆိုတော့လက္ခဏာနဲ့ပတ်သက်ပြီးစဉ်မှုပြသတော့အနိစ္စဆိုတာကမမြဲတဲ့သဘောလေးမြင်သွားရင်ဒါဖြစ်ဖြစ်မြင်သွားပြီ။မခိုင်မာတဲ့သဘောလေးကိုမြင်နေလေတဲ့။ဖြစ်ဖြစ်မြင်တာလေ။အတ္တရာတဲ့အမြစ်တာကမရှိဘူးတဲ့။ဒါမြင်အနှစ်သာရမရှိတဲ့ဟောဒီခန္ဓာရဲ့သဘောကိုသိရင်လည်းဘာမြင်သွားလဲ။အဲဖြစ်လိုက်ပြလိုက်မှဆိုတော့ဒီခန္ဓာကိုယ်ထဲမှာဘာဖြစ်တာရှိသေးတော့။အဲဒီလိုထိုးထိုးပြင်းပြင်းသိတဲ့ဉာဏ်လေးပေါ်ရင်လည်းဘာမြင်မှမြင်တာ။အော်ဒီဖြစ်ပြမြင်ဖို့ကဒီအိဋ္ဌလက္ခဏာရဲ့သဘောအမှတ်သားလေးတွေကိုတစ်ခုချင်းတစ်ခုချင်းကိုနားလည်နေမယ်ဆိုရင်လည်းကိုယ်သဘောပေါက်တာလေးနဲ့အကြောင်းတက်တိုင်းလည်းမြင်သွားရင်ဖြစ်ပြကိုတွေ့ဘူးတယ်ဆိုတာမဖြစ်သွားဘူးလား။ဟုတ်တော့လေကိုမြင်တဲ့ဖြစ်ပြတွေကအပြောတွေများပြီးတော့အယုတ်တွေနဲ့ပညာတွေနောက်မှာအားကောင်းလို့မှဆိုလို့ဒါတွေကိုယနေ့အကျေပူတန်းပြီးတော့တော်တော်များများကိုရှင်းပြနေတယ်ဆိုရင်ကမမှန်ဘူးလား။ဟောစက်တန်းကြမြင့်ရတဲ့ခက်ခဲနေနေလာတဲ့တရားတွေကိုနားရတယ်ဆိုတာကလည်းတန်ကောင်းတန်ထူးတဲ့ဆိုရင်တော့လွဲပြစီသေးလားတဆလာတဲ့ရွေးရှားတတ်တဲ့သဘောကရှိတယ်ရွေးရှားတဲ့ရွေးရှားတဲ့ဆိုတာကယနေ့တော်တော်များခန္ဓာရဲ့သဘောတွေမှာဟောတစ်ခုဖြစ်လိုက်အသာတို့လိုက်တစ်ခုဖြစ်လိုက်အသာတို့လိုက်ဟောဖြစ်သွားပြန်တယ်နောက်တစ်ခါအသာတို့တယ်ဖြစ်လိုက်ပြန်တယ်နောက်တစ်ခါအသာတို့တယ်ဆိုတော့အဲ့လိုအသာတို့အသာတို့ပေါ်လာတဲ့တရားကြီးတွေကိုမြင်ပါများရင်းနဲ့ဩနောက်နောက်သာတို့တဲ့ရားလေးတွေကဖြစ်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 တရားလေးတွေချုပ်ချုပ်ထုတ်မှဖြစ်လာပါလားဆိုတဲ့အမြင်လေးတွေကတောင်းဆိုမတူပါလားတူပါလားအဲ့လိုတဲ့သဘောတရားလေးတွေအစားထုတ်အစားထုတ်တဲ့သဘောလေးတွေဒီပဲဖြေချတဲ့သဘောလေးတွေကိုဖြစ်နေတဲ့အတွက်ကြောင့်မို့ဒါကိုလည်းပဲသူ့အမှတ်သားအနေနဲ့အနိစ္စမြင်အောင်လို့မဟောထားဘူးလားဆိုတော့နောက်တစ်ခုကကြည့်လိုက်ပါတဲ့သလောကဓမ္မပါတဲ့တော့သလောကဓမ္မဆိုတာပြည့်စည်ခြင်းသဘောရှိတယ်
ဒါနဲ့ပြည့်စည်ခြင်းနဲ့သဘောတူတယ်ဆိုတာကအခုတရားလေးတွေပေါ်မှာကိုယ်ခန္ဓာမှာအာယုံဆက်နေတဲ့အခါမှာသူ့ရဲ့သဘောလေးပြလာရင်တဲ့အဲ့ဒီသူ့ရဲ့သဘောလေးတွေတဲ့စတင်ဖြစ်လာတဲ့ဒီကြည့်လိုက်တဲ့အခါကျတော့မပြတ်သွားဘူးလား။ဒါနောက်တခါအေးတဲ့သဘောလေးပေါ်လာမယ်ဒီအေးတဲ့သဘောလေးကလည်းတဲ့ကြည့်လိုက်တဲ့အခါအဲ့ဒီခန္ဓာမှာပေါ်ပြီးပေါ်နေမှာမပြတ်သေးသွားဘူးလား။ဟောဒီပြည့်စည်တဲ့သဘောအမှတ်သားလေးမြင်လိုက်ရင်ဗာမြင်လေ။အနိစ္စလက္ခဏာလေးပြီးတော့ဖြစ်ပြည့်မြင်မသွားဘူးလား။ဖြစ်ပြည့်မြင်အနိစ္စလက္ခဏာမြင်လာပြီ။ဝိတ္တိနာမဓမ္မရဲ့ဖောက်ပြန်တဲ့သဘောကိုတွေ့ရင်လေဒါဖြစ်ပြည့်မြင်တဲ့အနိစ္စလက္ခဏာမြင်နေတဲ့ဖောက်ပြန်တဲ့သဘောဆိုတာကအခုပေါ်လာတဲ့တရားလေးတွေအခုပြည့်စည်သွားတာပဲ။ဒါမြင့်ဖြစ်ပေါ်လာတဲ့တရားလေးတွေပြည့်သွားပြည့်သွားတာဒီရင်နဲ့အဲ့ဒီဖောက်ပြန်တဲ့သဘောလေးတွေကဒီမိမိရဲ့ခန္ဓာကိုယ်မှာအနှံ့မှာလောက်တဲ့နာရယ်၊ပူရယ်၊ဒီရယ်နေရာအနှံ့မပြဘူးလား။အဲ့ဒီဖောက်ပြန်တဲ့တရားလေးတွေမှန်မှန်တစ်ခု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 ပြည့်နေတဲ့တရားလေးတွေဒီတဲ့တစ်ခုမချုပ်ခဲနဲ့နောက်တစ်ခုပေါ်ပါမလား။အဲ့ဒီသဘောတရားလေးတွေရဲ့ဖောက်ပြန်မှုအပိုင်းလေးတွေကိုမြင်အောင်ကြည့်နိုင်မယ်ဆိုရင်လည်းပဲဖောက်ပြန်သဘောကိုဉာဏ်ရအောင်သဘောပေါက်လိုက်ရင်ဘာမြင်လို့သဘောပေါက်မှာ။ဒါမိစ္ဆာလက္ခဏာတွေကိုဖော်ဆောင်ကြတော့အဲ့တော့ခန္ဓာသဘောမှာလည်းဒီတိုင်းမပြဘူးလားပြလား။အဲ့အဲ့ဒါလေးတွေကိုကြည့်ပြီးတော့မှဟောနောက်တစ်ခုမရဏဆိုတဲ့သိဆုံးခြင်းသဘောကိုလည်းပြောပြန်လေ။သိတယ်သိတယ်ဆိုတာကလည်းပဲတဲ့မမြဲတာမခိုင်တာပြည့်စည်တာဆိုတဲ့သိတယ်လို့မဆိုပြန်ဘူးလား။ဟောဖြစ်လာပြီးတဲ့တရားပြည့်သွားတယ်မွေးတည်တဲ့တရားသိသွားတယ်။ဒါမြင်သိတယ်သိတယ်ဆိုတာလည်းတခြားလားအပြည့်ပဲလား။မဖြစ်ပါဘူး။မဖြစ်တဲ့နဲ့ပြည့်မလား။မဖြစ်ပါဘူး။ဖြစ်ပြီးမှမဖြစ်ပါဘူး။ဒါဖြစ်ပြည့်နေရင်သိတဲ့သဘောကသိမသိ။သိပါဘူး။သိတဲ့သဘောကိုမြင်ရင်တခြားမြင်လာလားအနိစ္စလက္ခဏာလား။မဖြစ်ပါဘူး။ဟောဒီသဘောအမှတ်သားလေးကိုမြင်လိုက်ရင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ပြကြည့်ဘုရားရှင်ရဲ့လိုတော်ကြဝိပဿနာလို့ကိုရှိတဲ့ပုဂ္ဂိုလ်ရဲ့ယုံနာမှာဖြစ်ပြည့်နေရမယ်ဆိုတာကမသိသွားဘူးလား။မဖြစ်ပါဘူး။ဟောဖြစ်ပြည့်ကိုအမျိုးမျိုးခေါ်နေတာနော်။အဲ့ဒီသဘောကနေပြီးတော့မှဝိပရိနာမဓမ္မဆုံးရှုံးခြင်းသဘောရှိတယ်လေဆုံးရှုံးတယ်ဆုံးရှုံးတယ်ဆိုတာကမိမိရဲ့ရရှိထားတဲ့အရာလေးတွေဟာရုပ်နဲ့မရထားဘူးလားအဲဒီလိုဒီနာဟာဒီကန္နာမှာပဲပြာပြီးတော့ဖြစ်ပြီးပြက်ဖြစ်ပြီးပြက်နဲ့တစ်ခုပြီးတစ်ခုဆုံးရှုံးရမှာတော့ဘူးလားအဲဒီလိုတစ်ခုပြီးတစ်ခုပြက်ပြီးကြတဲ့ဆုံးရှုံးတဲ့သဘောနဲ့လည်းပေါ်ဆောင်ပြီးတော့အနိစ္စလက္ခဏာအမှတ်သားကိုလည်းပဲသူများအလုံးနဲ့တယောက်နဲ့တယောက်နားလေပုံရင်းမတူတော့ဒီတနည်းနဲ့နားမလည်ရင်ဒီတနည်းဒီတနည်းနဲ့နားမလည်ရင်ဒီတနည်းဆိုပြီးတော့အမျိုးမျိုးပုံပေါ်ရဲ့တည်းတဲ့အဲ့ဒီသဘောလေးကိုမြောက်တဲ့ပုဂ္ဂိုလ်ကလည်းပဲဒီသဘောပေါ်မှာအတိအကျတင်သွားရင်ဒါမြင်လားဒေတာလေးတွေကိုမမှုပါနဲ့သေခတာတဲ့အခန်းခံပြုကျင်တတ်တဲ့သဘောရှိတယ်တဲ့အခါမှာပြည့်ပြည့်တတ်တဲ့သဘောရှိတယ်ဆိုတာကတစ်ခုချုပ်ပြီးရင်နောက်တစ်ခုဘာမှမပေါ်တာမဟုတ်ဘူးနော်အသာထုအသာထုလေးတွေမရဘူးလားဒါမိမိတို့တဲ့ဝါစင်မာတဲ့အသာလေးတစ်ခုဝါလိုက်တယ်ဝါစင်နဲ့စိတ်နဲ့ဝါတဲ့ရုပ်ရုပ်နာတစ်ခုမပေါ်ဘူးလားကဲအဲ့ဒီရုပ်နာလေးချုပ်ပြီးတော့နောက်တစ်ဝါဝါလိုက်တဲ့အခါမှာနောက်ရုပ်နာတစ်ခုအသာမထုတ်ဘူးလားအဲ့လိုနဲ့ကဲဒီရုပ်နာကလည်းချုပ်လိုက်တဲ့အခါမှာဒီဟာမတင်မြဲခြင်းကနောက်တစ်ဝါတစ်ခါအသာမထုတ်ဘူးလားဝါစင်နာကသူတို့နာသွားနေတဲ့အမူအရာကအဲ့ဒီရုပ်နာတစ်ခုတည်းပေါ်လိုက်ပြတ်သွားလိုက်နောက်တစ်ခါရုပ်နာလေးအသာထုတ်လိုက်ပေါ်လိုက်ပြတ်သွားလိုက်နောက်တစ်ခါရုပ်နာလေးအသာထုတ်လိုက်ဆိုတော့အခန်းတန်ပြုတင်တဲ့သဘောလေးကတော့မချင်းစားဘူးလားအဲ့လိုပမှန်ပြုတင်တတ်တဲ့သဘောကိုတွေ့တယ်ဆိုရင်လေတဲ့ဘာမြင်လာလဲသာသူသဘောနဲ့သူသူနားလို့သူပြောတာပဲနော်ဒီလိုကမမြဲဘူးလို့မြင်လဲကိုမမြဲဘူးလို့သိလိုက်ကြတော့လေဒါဖြစ်ဖြစ်ပဲမခိုင်ပါဘူးလို့ပြောလိုက်ရင်လည်းမခိုင်ပါတဲ့သဘောကိုမြင်တဲ့ပုဂ္ဂိုလ်ကလည်းဖြစ်ဖြစ်မြင်လာပြီသုံးချုံတယ်လို့ပြောလိုက်ကြတော့လေသုံးချုံတဲ့သဘောကိုသူကတဲ့အဲ့လိုအမှတ်သားလေးပေါ်မှာအာယုံပြုတ်ပြီးတော့အနည်းငယ်အားကောင်းတဲ့လို့သူမြင်တဲ့အမြင်လေးကိုသုံးချုံတယ်လို့ပြင်ပြောရင်လည်းဩမမြဲတာမှသူကမြင်လာပုံမှဖြစ်ဖြစ်လို့ထင်နေတာသုံးချုံတယ်လို့ပြောလိုက်ရင်အော်ဒါကလည်းပဲသူကသင်္ညာပြီးနေဒီကောင်ပြောနေတာပဲလို့သွားမှရှင်းပါနဲ့အနိစ္စလက္ခဏာအဲမှာဒီသဘောတွေကိုသူ့ဉာဏ်အလိုက်သူ့ဉာဏ်နဲ့ဒီသဘောတော့လို့ဉာဏ်ရင်ဖြစ်ပြမြင်တဲ့အတူလေးဟာဒီသဘောတွေရှိပါလားဆိုတာကိုအကျေသိရအောင်ဆိုပြီးအနိစ္စလက္ခဏာမှာဘယ်နှမျိုးတော့ပြောပါလိမ့်မယ်ဆယ်မျိုးတော့ပြောထားတယ်နော်နောက်ပါတင်ခုနော်ဆိုတာကတဲ့ဆယုပရေပြုပွဲခြင်းသဘောရှိတယ်။ဆယုပရေပြုပွဲခြင်းသဘောရှိတယ်ဆိုတော့ဟာဒီခန္ဓာကိုယ်ကြီးတဲ့မှာတဲ့ရုပ်ကဲနံကဲတွေမရှိဘူးလား။အဲ့ဒီတရားလေးတွေဟာတဲ့နေရာအနက်မှာတစ်လက်ကျပြားပြီးတော့မှာတဲ့အဲ့ဒီပြနေတဲ့တရားတွေမှန်မှန်ဟာတော့တစ်ပွဲပွဲနဲ့မပြည့်စုံနေဘူးလား။အဲ့ဒါတော့ပြည့်စုံနေတဲ့သဘောလေးတွေကိုအော်ဆယုပရေပြုပွဲပြည့်စုံနေတဲ့သဘောလေးတွေကိုသင်စားပြီးတော့လည်းပဲတဲ့ယနေ့တော်ရှင်များအမြင်အောက်မှာမြင်လာခဲ့ရင်လည်းပဲဒါဖြစ်ပြမြင်လာပါပဲဆိုပြီးအနိစ္စလက္ခဏာပေါ်မှာစေချက်ကိုဟောထားတယ်။အဲဒါအနိစ္စလက္ခဏာကိုပြန်ပြန်ပြီးဘာကြောင့်မြန်ပြောနေတာလဲပြီးတော့
ယနေ့ပြောခြင်းများအနတ္တလက္ခဏာလေးကိုပြန်ဟောခြင်းလို့ပါအနတ္တလက္ခဏာကိုဟောခြင်းတော့အနိစ္စကပြန်မဆက်ရဘူးလားအနိစ္စဆိုတာတဲ့တခြားလားဖြစ်ပြက်လားအဲ့တော့ဖြစ်တာပြက်တာဒီဘယ်သူဖြစ်ပြက်လဲနေတော့လုံနိုင်ရဲ့ဖြစ်ပြက်ဒါမိမိတို့ရဲ့တဏ္ဍာမှာအနိစ္စခန္ဓာကြီးမရှိဘူးလားဖြစ်ပြီးဒီလားပြက်ပြီးနေတာလားအဲ့ဒီသဘောတွေကိုယနေ့၄ရက်ကနေပြီးတော့၅ရက်မြောက်တိုင်အောင်ကိုပြန်ပုံပေါ်ပြီးပြောပြတော့ဟောဒီအနိစ္စလက္ခဏာတွေရဲ့သဘောမှာတစ်မျိုးမဟုတ်တစ်မျိုးနားလေသဘောပေါက်ပြီးမြင်ရင်ကိုပဲဖြစ်ပြက်မြင်နေပါလားဆိုတော့ဖြစ်ပြက်မြင်တိုင်းမြင်တိုင်းမှာအနိစ္စနဲ့ပတ်သက်တဲ့အယူတွေပြင်းမနေဘူးလားကျေးဇူးများတယ်နော်အဲ့ဒီကနေတစ်ဆင့်တက်ပြီးတော့အနတ္တလက္ခဏာကိုမြင်ဖို့အရေးကအနိစ္စမမြင်လေနဲ့မမြင်ဘူးလို့ပြောထားပြီးသားအနိစ္စမြင်မှာအနတ္တမြင်မှာအဲ့တော့အနတ္တမြင်လို့ဆိုရင်အနတ္တလက္ခဏာကလည်းပဲတဲ့အမှတ်သားမြင်နဲ့၅မျိုးရှိပါတယ်တဏ္ဏမျိုးအနတ္တအမြင်နဲ့မြင်နိုင်ဖို့ကလက္ခဏာကအမှတ်သားမြင်လေတဲ့မိမိတို့သဘောပေါက်ဉာဏ်ရောက်သလိုမျိုးရှုနိုင်ဖို့အတွက်၅မျိုး၅စားကိုဆွဲဟောလိုက်ကြတယ်အဲ့လိုဟောတဲ့နေရာမှာတဲ့အနတ္တဆိုတဲ့တစ်ချက်ရင်ပရိဆိုတဲ့တစ်ချက်ရင်ရိစ္ဆာဆိုတဲ့တစ်ချက်ရဲ့ရာကောင်းလုံးကျင်တဲ့တောင်းမှုနှလုံးဆင့်ပြီးရေးထားရိစ္ဆာဆိုတဲ့တစ်ချက်နောက်သုတ်္တာဆိုတဲ့တစ်ချက်နောက်တစ်ချက်ကတုံညာဆိုတဲ့တစ်ချက်အလုံး၅ချက်ပါအနတ္တနဲ့ပတ်သက်ပြီးတော့တဲ့လက္ခဏာဘယ်နှမျိုးအနတ္တလက္ခဏာ၅မျိုးအနတ္တလက္ခဏာ၅မျိုးမှာအနတ္တဆိုတာကမိမိတို့ကဟောဒီလုံလံကြီးကိုတဲ့ကိုယ်ပိုင်ကိုယ်ဆိုင်တို့ကမသင်ခဲ့ဘူးလားအတ္တလို့ယူထားတာနော်အဲ့တော့ဒီတရားဟာအနတ္တဆိုတဲ့လက္ခဏာအမှတ်သားလေးကကိုမဟုတ်ဘူးလို့လည်းမြင်ရနေတယ်အဲ့ဒီကိုမဟုတ်ဘူးလို့မြင်ရရင်အစိုးမရဘူးလို့လည်းသိလာလိမ့်မယ်အစိုးမရဘူးလို့သိရင်ကိုယ့်အလိုကိုယ့်အကျင့်မလိုက်ပါလားဆိုတဲ့အလိုတို့မလိုက်ဘူးကိုလည်းနားလည်လာလိမ့်မယ်ဒါမြင်အနတ္တနဲ့သတ်သက်ပြီးတော့သုံးမျိုးပြောပါတယ်အနတ္တနဲ့ပတ်သက်ပြီးတော့သုံးမျိုးပြောသွားတယ်ကိုမဟုတ်အစိုးမရအလိုတို့မလားကိုမဟုတ်အစိုးမရအလိုတို့မလားအဲ့ဒီသဘောလေးမှာကိုမဟုတ်ဘူးလို့နားလည်ရင်လည်းအနတ္တမြင်လာပဲအစိုးမရဘူးလို့သိလိုက်ရင်လည်းအနတ္တမြင်လာပဲအလိုတို့မလိုက်ဘူးလို့မြင်လိုက်ရင်လည်းအနတ္တမြင်လာပဲအဲ့တော့အနတ္တမှာရင်လည်းအတိတ်ကသုံးမျိုးတော့ဒါမိမိကကိုမဟုတ်ဘူးလို့ကိုနားလည်တယ်လို့ပြောလိုက်တယ်ဒါအနတ္တမြင်သွားတာငါနဲ့တည်းမြင်လို့ဩတာကိုမဟုတ်ပါလားလို့သဘောပေါက်ပြီးတော့မြင်နေ။ဘုတယောက်ကဥငှလို့မလိုက်တာကိုငါမြင်နေကွာ။ဒါငါနဲ့တည်းမြင်တာ။ဘုတယောက်ကလည်းငါအဆုံးရတာကိုမြင်နေကွာ။ငါနဲ့တည်းမြင်တာ။အဲ့တော့သုံးယောက်ကတဲ့ပြောနေတဲ့ဇာတ်ကားရဲ့အတန်ထွက်ခြင်းဇာတ်ကားရဲ့တဲ့ပြောပုံရှိကိုမတူတဲ့အခါမှာအိုးအနတ္တမြင်တာဟုတ်မှဟုတ်ပါလေမလားဆိုတဲ့တန်လျာကြီးဖြစ်သွားနိုင်တယ်။အဲ့လိုမဖြစ်ရအောင်လို့အနတ္တရဲ့သဘောလက္ခဏာလေးမှအဲ့ဒီသုံးမျိုးလုံးတည်တဲ့မှန်ပါလေဒီကိုမဟုတ်ဘူးလို့မြင်ရင်လည်းအနတ္တမြင်တာပဲအစိုးမရဘူးလို့မြင်ရင်လည်းပဲအလိုတော့မလိုက်ဘူးလို့မြင်ရင်လည်းပဲဒါသူရဲ့အမှတ်သားလေးတွေရဲ့သဘောလေးကိုပြောနေတာနော်သူမှအပြင်လောဘဆိုရင်လိုချင်တဲ့အမှတ်သားဒေါသဆိုရင်စိတ်ပြဲစိတ်ဆိုးတဲ့အမှတ်သားစိတ်ဆိုးစိတ်ပြဲတဲ့အမှတ်သားလို့မြင်ရင်ဒါဒေါသပဲလိုချင်မှုမှတ်သားလေးမြင်ရင်ဒါလောဘအခုလေတဲ့အနတ္တလက္ခဏာလေးကိုမြင်လို့တက်တာကိုမဟုတ်ပါလားလို့သိလိုက်ရင်ဒါမြင်သွားတာပဲအစိုးမရဘူးလို့မြင်လိုက်ရင်လည်းပဲဟဲ့အလိုမလိုက်ပါလားလို့နှလုံးသွင်းလိုက်ရင်လည်းဒါအနတ္တသဘောကြီးပြောနေတာနော်နောက်တကပရိဆိုတာကဟောဒီရုပ်နာခန္ဓာကိုယ်ကြီးဟာတဲ့အကျွမ်းဝင်ခြင်းအမြဲကြီးနေတယ်တစ်ခုနဲ့တစ်ခုတဲ့ကျွမ်းဝင်မှုမရှိဘူးဒသိန်းစံတဲ့သဘောတမင်းရဲ့အနတ္တဆိုတာဒီဒဇိစံနဲ့အမြင်ကိုမြင်သွားရင်လေအနတ္တမြင်လေဒဇိစံနဲ့အမြင်ကိုမြင်ရင်လည်းဗာမြင်လို့အခုနှစ်မျိုးရှိသွားပြီနော်နောက်တကရိတ္တာရိတ္တာဆိုတာကအနစ်တာကကျင်းသိတဲ့သဘောအနစ်တာကကျင်းသိတဲ့သဘောအနစ်တာလည်းအနစ်တာကကျင်းသိတဲ့သဘောဆိုတော့အနစ်တာကဖြစ်တာဖြစ်ပါဘူးအနစ်မရှိဘူးပေါ့အဲ့တော့ဘယ်နေရာမှာစကြဟောဒီကာလကိုကြည့်ရမှာအနစ်ကျင်းနေမှာတော့တဲ့တာယာကြရှိရောမလားဖြစ်ပါဘူးဟောအနတ္တတလုံးပိုင်ရင်ကိုတဲ့ယနေ့တော်ရှင်များဟောဒီခန္ဓာကိုယ်ကမှပြစ်တာမဲ့မောတဲ့အရာတွေကိုတဲ့စိတ်သုံးသွားပြီတဲ့ဒါကတတ်တာလည်းနေတော့တဏှာတတ်နေတာတတ်နေတာလေအနတ္တမြင်ရင်လည်းပဲဟ
哦咪咪都嘛嘿好哩天天吹大把的对不对啊刚才你我们咪咪呀的罗巴的呀的啊变态路啦哦这一地呀的两个圣奶路啦大家我们都很难大过面部啊对吗这一家族大家你大家给世界的保护的你要忘了都是说大家咪咪都强大度卡的啊亲密世界的保护你要勾在圈大人都卡上面也有天理的这个人家的都卡被那个啥没对付天打被那个啥没对付啊其实谁都有的宝贝是的这里的宝贝过面面方面的那当然的当面天打金比的马的啊其实的宝贝的那楼蹲来的你都没收你要熬进来的你都没收把那个哪里对面那当那个哪里对面那个苦的都念都念苦的吧超呀低呀不贵呀因为的不大家啊都没家的你看大姑姑啊都没家嘛那个对应都念苦的那个哪里对抓的哎那个哪里对应他看你了那个哪里了记得那个那个哪里的也是不好的要低抓的哎那个那个哪里的不好的不好的那个那个哪里的这些没人没得的啊你下午你能啊有哪个把你给录音啊哎咱们没念哦七月你录你下午你给他哎呦七月你念的那个你没的七月你把你妈录啊那个你妈哎呦七月你啊那个你没说的哦你没录音等等嘛啊那个说的你那个哪有没有嘛但是嘛有给的不嘛好他说没呀他路都没来你的苦累的他不抱呀他的他不抱不得不也没你路吗全他都咖喱谁都你的吗他去你去你的好的看他估计都咋住的对呀老的苦的为啥住的你咋的给你的对呀你的压力不吗他就敢多人多人哪里的宝宝地的阿弥呀阿妈阿那达勒卡纳的宝地户拜拜奶奶全部对这里阿弥呢人力心地呢这里的心地呢就说有人阿宝妈七月年月的阿弥里里面没表现吗阿用的苦苦年来年来给门里人啊阿亚达沙布呢表给了那亚宝妈阿亚达里的苦进来看呢初恋人呢他得没保护啦多比诺哎呦初恋人呢他得保抓比主人呢他恰保抓呢哎呀他保抓哎呀他怕的呀有的呀就看他那表演如非看他咋看他呢那你那样保马的他点比了别来的初恋人呢他得主的阿亚达里的苦加了一个女人嘛如被看到的有的样大便加多的这里阿亚达里苦的立的阿弟里给你们给立的苦的不都加立的难道谁加立的当然谁苦的他看到了五年的看到了五年的看到阿亚达里的如被看到当然如被看到的五年的看到了看到那把的薄你的把你的在看到那把你玻璃的时候呢见你看到东巴马巴路路没去马呢好的男的马为年来看到这些人这些人马这些都叫马巴路了咱们地球的时候的阿亚达有的亚也阿勇都不对外看啥为什么要看啥为了那个地球的阿勇里部看啥了咱们看他的为了那个马巴路了出的出的阿亚达里边嘛那哪里给你帮帮了哎出的阿勇里边嘛的有点被多给你的你看他帮帮了哎说嘛他出的亚达里边的下面出来的地方够了当你能看到分了吧又看到分了吧他出的路的路不要给你看他哪怕是帮你帮你的呢看到分了吧够了哎看到哪怕帮你的哎你看到哪怕也阿婆妈的人力不知道你要的阿弥巴的今日的波阿弥巴的马戏的的波里部半半年的地步对为啥说的阿那达勒克纳怎么叫啦哎你这些古年来的说的阿那达说的不没好看的不哪里呢
အဆုံးမရတဲ့သဘောလေးပေါ်လာနိုင်မယ်အလုံးလိုက်တဲ့သဘောလေးပေါ်လာနိုင်မယ်အဲ့ဒါကြောင့်မှဩဒါရီယာကြီးအကျောင်းကြီးချင်းချင်းနဲ့ဒသိန်းဆန်နဲ့တရားတွေပါလားဆိုတာကိုလည်းထိုးထိုးတွင်တွင်သိလာနိုင်မယ်ဒါပါရီပြောနေတာလည်းပြီးတော့အနတ္တကောင်ကဒါပြောနေတာလေအဲ့တော့အရုမာရုပ်တရားနော်ချိုးတယ်ဆိုတဲ့အရာသာရှင်တယ်ဆိုတဲ့အရာသာတခြားတရားလားရုပ်တရားလားရုပ်တရားခန္ဓာနဲ့ပြောလိုက်ပါမသိဘူးလားဆိုတိုင်းငန်းတိုင်းစက်တိုင်းသိနေတာပဲဘယ်သူကသိတာလဲခန္ဓာနဲ့ပြောရင်စိတ်ကပြီးတော့ဝိညာဉ်နဲ့ခန္ဓာဒါမြင့်ဒီချိုးတဲ့အာယုံတွေကိုမခံစားနိုင်တဲ့ပြပါခံစားရတာကဘယ်သူတို့ကဝေဒနာသိခံစားတဲ့အလုပ်လုပ်ကြတော့ဝိညာဉ်နဲ့ခန္ဓာကသိတဲ့အလုပ်ကိုလုပ်နေတာအဲ့ဒီချိုးတယ်ဆိုတဲ့ယတ္တကလည်းသူကရုပ်ရောက်ပြမှုကိုပြနေတာသူ့လုပ်နေသူမရှိဘူးလားအဲ့ဒီပုံမှာတဲ့ဟောဒီပညာကလည်းချိုးတဲ့သဘောလို့ကိုမမှတ်ဘူးလားချိုးတယ်လို့မှတ်သားနေတာကပညာအဲ့ဒီချိုးတဲ့အာယုံပေါ်မှာသူ့ပြင်သိတော်ပြနေတာကဒါမြင့်ခန္ဓာ၅ပါးတော့ချုပ်သွားပြီပေါ့အဲ့ဒီခန္ဓာ၅ပါးအပေါ်မှာယနေ့ဆိုတော့ပညာကအမြတ်သာရရှိတဲ့ရှင်ပြီးတော့မမောပြတာမူကြတာ။တာယာပွင့်မရှိကျင်းမဲ့နေတဲ့အရာလေးကိုဘုရားရှင်ကိုရောင်မြတ်ကြီးကဖေဇုံပမသုံးဆိုပြီးတော့ပိဏဖေဇုံပမသုံးဆိုပြီးတော့ဟောခဲ့ပါတယ်။အဲ့တော့ဘယ်လိုဟောခဲ့လဲဆိုတော့ဟောဒီရုပ်တရားကိုတဲ့ဥပမာပြီးသွားတဲ့နေရာမှာရေမြုပ်ဆိုင်ခဲနဲ့တူတယ်တဲ့။ဘာမြစ်တူလို့အမြစ်သာရကင်းတဲ့ပုံကိုပြောချင်လို့နော်ရုပ်တရားဆိုတဲ့တရားပြီးဘာနဲ့တူလဲနေရင်ရေမြုပ်ဆိုင်ခဲ။တမင်းရေမြုပ်ဆိုင်ခဲဟာတန်းဆက်လေးတွေမှာတဲ့နှိုင်းထုတ်တဲ့အခါမှာတဲ့ရေမြုပ်လေးတွေတဲ့အစုလိုက်အစုလိုက်လေးတွေအထက်လိုက်အထက်လိုက်လေးတွေပြမပေါ်ဘူးလား။အဲ့ဒီပေါ်နေတဲ့ရေမြုပ်ဆိုင်လေးတွေကိုသိချာသွားကြည့်စမ်းပါသတိပြီးဟောဒီခန္ဓာကိုယ်ကြီးထဲမှာလဲရှိလိုက်ပါတဲ့ရုပ်တရားဆိုတဲ့ရုပ်ခန္ဓာဟာထောက်ပြန်ပြနေတဲ့တရားလေးတွေဟာလှုပ်တယ်နားတယ်ကျင်တယ်ပြီးတယ်ပူတယ်ချိုးတယ်ကျင်တယ်အစစ်တဲ့ပြင်ပြနေတဲ့အရာလေးတွေဟာတဲ့ရုပ်တရားရဲ့အမူအရာတွေနော်အဲ့ဒီရုပ်တရားရဲ့အမူအရာလေးတွေကိုသိချာကြည့်ကြည့်သမ်းပါတဲ့ဒီထောက်ပြန်ပြတဲ့တရားလေးတွေထဲမှာစွဲမဲ့စရာဗာမြန်စီလဲနေတော့တဲ့အဲ့ဒီသဘောတရားလေးတွေဟာတဲ့ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်မပြောက်လားပြက်လားအဲ့တော့တဖြုတ်ချုပ်ရဲ့တဲ့ပြက်စည်းနေတဲ့သဘောလေးဟာတဲ့ရေမြုပ်ဆိုင်ကလေးမှာလေးလေးတိုက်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 နဲ့အပေါ်ရံကဘူးဒီပေါင်းလေးချုပ်ကနေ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 နဲ့ပြုတ်ကျပြုတ်ကျတက်တိပြက်စည်းနေတဲ့သဘောလေးမပြောက်လားပြက်စည်းတဲ့သဘောကတခြားလားအိမ့်စားလားအဲ့ပြက်စည်းနေတဲ့သဘောလေးမှာလိုက်ကြည့်တဲ့အခါမှာအားလုံးနဲ့ပြက်စည်းသွားတော့ဗန်ပြန်ပြန်အနှစ်သာရကင်းနေတာကိုတွေ့သွားပြန်ရင်တခြားလားအနတ္တအဲ့ဒီဒီမျိုးပြန်ဝင်လေးတစ်ခုကအနိစ္စလက္ခဏာတော့ပေါ်ဆောင်မပြဘူးလားတစ်ချက်ချက်နဲ့ပြိုကွဲပြက်ပြီးနေတာလေးကအနိစ္စအဲ့ဒီပြိုကွဲပြက်ပြီးတဲ့နေရာမှာလိုက်ပြီးတော့ကြာပြီးတဲ့အခါမှာတဲ့အနတ္တဆိုတာတဲ့ဒါကိုပြလဲပြီးတော့အနိစ္စတာကင်းနေတာကိုပြသွားတယ်အနိစ္စတာရှိတာအနိစ္စတာဘာတစ်ခုမှတန်ခါးဝင်မရှိဘူးနော်ကင်းနေနေတာကဘာတစ်ခုမှအရာရင်းမကြံတော့ဘူးဆုံးနဲ့ဖြစ်ပြီးတော့ဘာမှမကြံဘူး။ဒါတခုမှကိုမကြံဘူးနော်။အဲ့လိုမကြံတဲ့အရာလေးဟာတဲ့အနစ်သာရသိနေတာကိုဖော်ဆောင်လို့ဉာဏ်ရောက်အောင်သိလိုက်ရင်ဘာမြင်သွားလဲ။ခန္ဓာကမြင်သွားတယ်။ဟောဒီခန္ဓာကိုမှလည်းတဏှာကလှုပ်ကနေတဏှာကကျင်ကနေတဏှာကပူကနေတဏှာကအေးကနေနဲ့ထောက်ပြန်မှုမျိုးစုံမပြဘူးလား။ဆက်တစ်ခွတ်ခွတ်နဲ့ပြနေတဲ့ဒီအရာလေးတွေဟာတဲ့ရှင်းလိုက်ပြသွားလိုက်နောက်တစ်ခုကပေါ်လာလိုက်ရှင်းလိုက်ပြသွားလိုက်နဲ့ဒီနည်းကံကလေးတွေမှာတဲ့ဒုတိယပေါင်းလေးတစ်ခုပြီးတစ်ခုတစ်ချက်လုံးကိုပြက်သိမ်းနေတယ်လို့မျိုးပြမနေဘူးလားဖြစ်တဲ့နေရာမှာအကောင့်ထဲအဖြစ်ပြတော့ဟာဒီခန္ဓာကိုယ်ထဲမှာရှိလိုက်တော့ရုပ်တရားဆိုတာကလည်းတခြားလားသဘောလားအထည်ရှိလားဆိုတာလို့ဒီပြလို့ရလားအေးဒါလို့ဒီပြလို့ရလားအဲဒီသဘောတရားလေးတွေဟာတဲ့မိမိတို့မှာတဲ့တကယ်ကိုပဲဖြစ်နေတဲ့တရားလေးဟာအပြစ်မှလမ်းဆုံးလမ်းဆုံးပြီးတော့မှတဲ့ထောက်ပြန်ပြက်ပြီးတဲ့နေရာအနက်ကအရာလေးတွေကဒီမျိုးစံကြီးတွေကနေပြီးတော့မှတစ်ခုပြီးတစ်ခုပြက်ပြီးနေတဲ့အရာမျိုးလေးတွေကအာရုံပြုတ်လိုက်ရင်နဲ့ဘာမှအမြတ်တာရမရှိပါလားဆိုတဲ့အမှုရာလေးကိုဖြစ်ချင်းပြက်ချင်းဆိုတဲ့အနိစ္စကနေတစ်ဆင့်အမြတ်တာရကျင်းတဲ့အရာလေးပေါ်လွင်မသွားဘူးလားအဲ့ဒီကြတော့မှတဲ့ကိုကခြေနေတာကဟောခြူတယ်ဆိုတဲ့အရာသာကိုလေကိုယ်ကိုယ်ကိုပြန်ပြီးကြည့်လိုက်တော့ဘယ်အရာပဲလို့ပုံတရံပေါ်တင်လိုက်ရင်လည်းဒီပုဂ္ဂိုလ်မှာသန္တနာပညာကတင်သွားပြန်ပြီအခုလည်းဒီလိုဆိုင်ထဲမှာသိချာအာရုံရှိလိုက်တဲ့အခါကျတော့
ဟောဘာမြန်ကိုယ်တိုင်ကိုယ်တိုင်ရှိပလေရှိလိုက်တဲ့အခါမှာတပြုတ်ပြုတ်နဲ့ပြက်ကြည့်ပြီးတော့ဘာမှအရာရင်းမကြံတော့ကိုယ်ပိုင်ကပါလာကိုယ်ပိုင်ကမပါဘူးလို့တပြုတ်ပြုတ်နဲ့ပြုတ်ပြက်ကြည့်ပြတော့တဲ့အတွက်ဘယ်အရာများအဆိုးရကိုယ်အလိုကိုယ်အကျိုက်လိုက်အောင်တော့လုပ်လို့ရလားမရတာပြင်ပပဟိတကူကပြောနေတယ်နော်အခုလေခန္ဓာထဲမှာတဖို့ပတ်တက်တက်နဲ့ပြက်ကြည့်ပြနေတဲ့အရာတွေမှာသူ့ကလေးပေါ်လာတယ်ပြီးပြီးတော့ပြက်သွားတယ်ဒီနေ့ပေါ်လာတယ်ပြီးပြီးတော့ပြက်။နောက်နေ့တိုက်တယ်ပေါ်လာတယ်ပြီးပြီးတော့ပြက်သွား။အဲ့ဒါလို့တပြက်တည်းပြက်နေတဲ့အတွက်မို့လို့တဲ့။ပြီးတာကလည်းကိုဟုတ်သလား။မဟုတ်ပါဘူး။ငါဟုတ်သလား။မဟုတ်ပါဘူး။ကိုရင်ရောက်တယ်ဆိုတာကလည်းကိုဟုတ်သလား။မဟုတ်ပါဘူး။သဘောတရားနော်။ကိုမမဟုတ်ရင်ငါကဟုတ်သလား။မဟုတ်ပါဘူး။ငါမမဟုတ်ရင်နဲ့ငါဆိုတဲ့အရာမှမရှိရင်အဲ့ဒီပုံမှာတဲ့အစိုးရမှုကိုသိရုံမလား။မရှိလို့လည်းခုဖြစ်ခုပြက်နေတာ။အဲ့လိုသဘောလေးကိုသိရင်ဘာဖြစ်သွား?အဆုံးမရတဲ့တရားလေးနော်။အဲ့တော့တဲ့ဒီအေးတဲ့သဘောလေးကိုကိုကနေပြီးကိုအလိုကိုအကျိုက်ကိုသဘောသာပါမယ်ဆိုရင်နဲ့ကိုဆိုတဲ့အရာငါဆိုတဲ့အရာကတကယ်ဦးစီးတာမှန်ရင်ကိုရဲ့အလိုကိုသူလိုက်မှာပေါ့နော်။အာရိခန္ဓာကိုကြည့်ရအိုတတ်တဲ့ခန္ဓာမို့လို့မအိုအောင်လုပ်လို့ရ။နာတတ်တဲ့ခန္ဓာမို့လို့မနာအောင်လုပ်လို့ရ။သေးတဲ့ခန္ဓာမို့လို့မတရားလို့လို့ရမရဘူးဆိုတဲ့ကောကိုယ်လို့မပါဘူးပါရဲ့လားဒါမျိုးဒီခန္ဓာကိုယ်မှာတဲ့ဥပ္ပစီတင်ဖြစ်ပြီးပြက်တယ်ရှိတယ်ဖြစ်ပြီးရင်ဒီတဲ့ဆိုင်ပြီးရင်ပြက်သွားတာပဲဩကိုကတာကိုယ်လို့လိုက်မယ်ဆိုရင်ဖြစ်တဲ့တရားကိုဆက်ဖြစ်ခိုင်းမှာပေါ့ကြည့်ကြည့်ရင်ဒီခိုင်းလို့ရတာပေါ့မလို့ချင်းလွတ်ပြက်သွားလို့ပြောလို့ရတာပေါ့အခုတော့ကိုယ်လို့ကိုယ်ကြိုက်ပါလားဩအရသာဆိုတဲ့ခြူတာလေးကလည်းအကြောင်းရှိလို့ကြတာအကြောင်းကုံတော့သူ့တဘောသူမဆောင်သွားဘူးလားဒါမြင်သူ့တဘောသူဆောင်တဲ့အတွက်ကြောင့်မလို့လေတဲ့ကိုယ်အလိုကိုယ်ကြိုက်ကိုယ်တဘောဘာတစ်ခုမှမပါတဲ့တရားကရှင်းလို့အတ္တလားအနတ္တလားဒါမြင်အနတ္တတဘောလေးကိုအဲ့လိုဉာဏ်ရောက်သွားတာကလည်းတခြားမြင်လို့လားဖြစ်ပြမြင်လို့လားဒါကြောင့်ဒီတရားပေါ်မှာအမြတ်တာတာသိမဲ့တာလေးကိုဒီမြုပ်ဆိုင်ခဲလေးနဲ့ဥမာပေးသွားပါလေ။ဒီလေးရဲ့ခန္ဓာကိုယ်မှာအဲ့ဒီဘောကိုမြင်အောင်ကြည့်ရမှာနော်။ဒီဘောကိုမြင်နေဆိုရင်အနစ်တာတာမရှိတဲ့ဒီခန္ဓာကိုယ်ကြီးကိုဘယ်လိုတွေ့တာအောင်မလဲ။မတွေ့တာတော့ဘူးအချိန်မီတစ်ပွဲပွဲနဲ့ပြက်ပြင်းနေတဲ့ဘောချင်းချားတော့အချိန်မီတည်နိုင်ပါလားဆိုတာကိုသိသွားတယ်။ဟောတဘောတခန္ဓာကတော့တည်မှာပဲ။သို့တော်လည်းခန္ဓာထဲမှာကအပေလေးတွေကစက်ကမလားဒလဲစက်မပြဘူးလား။အဲ့ဒါလေးကိုတစ်ပွဲပွဲတည်ရမင်းအပေကြီးကိုဘယ်တော့မှမကြောက်တော့ဘူး။ဒါကြောင့်မလို့တဲ့ခန္ဓာသာပြုတ်ွက်ပြီမှာပဲပြည့်ရဲ့အောင်သာကျူးစားပါဆိုတဲ့အတိုင်းဒီလိုတို့ပြည့်ရဲ့အောင်ကျူးစားနိုင်ဖို့အတွက်ကဒီအနိစ္စလေးတွေအနတ္တလေးတွေသူ့လက္ခဏာသဘောကိုမြင်ရင်ဆိုပဲပြည့်ရဲ့တဲ့သဘောရှိမရှိမမြင်ပြရမှာတောက်တာပဲနော်အဲ့တော့အနတ္တလက္ခဏာနဲ့ပတ်သက်ပြီးတော့အမြင့်တာကရှင်းလာလေးကိုသဘောပေါက်သွားရင်လည်းအနတ္တသဘောထင်သွားပြီကိုယ်အလိုကိုယ်အကျိုက်မလိုက်ဘူးအဆုံးမရဘူးကိုမောင်ဘူးလို့ပြလိုက်ရင်လည်းအနတ္တသဘောဆောင်သွားပြီအဲ့တော့ဒီတရားလေးပေါ်မှာဩခြူတယ်ဆိုတဲ့အယတာလေးဒီတခြားလားရုပ်တရားလားအဲ့ဒီခြူတာလေးကိုလိုက်ချလိုက်ချလိုက်ချတဲ့အခါကျတော့ဩခြူတယ်ဆိုတာပြည့်ညက်တယ်အယတာဆိုတာတခြားလားရုပ်တရားလားခြူတယ်ဆိုတာယတာရုပ်နော်အဲ့ဒီယတာရုပ်လေးထဲမှာလိုက်ချလိုက်ချလိုက်ချတော့သဘောတည်းရှိတော့တဲ့ယူပြကင်ပြတို့ပြလို့မရတဲ့အရာခုနရင်းလို့ဆိုင်ထဲမှာလိုက်ချပြီးတော့အမြင့်တာကရှင်းတဲ့တူတွေသူ့လို့တဲ့ဗာအမြင့်တာကမရှိပါလားဆိုတဲ့ဖြစ်နေပြက်နေတဲ့အမှုရာလေးပါကိုကြမသွားဘူးလားဒါမျိုးဖြစ်နေပြက်နေတဲ့အမှုရာကိုမြင်ရင်တခြားလားအမိစ္ဆာလားအဲ့ဒီမှာအမြင့်တာကရှင်းနေတာလေးကိုတွေ့လိုက်တော့လေတခြားလားအနတ္တလားဒါအနတ္တနဲ့ဗာမျိုးလို့မြင်လိုက်တာဖြစ်ပြက်မြင်သွားရင်ကိုပန်သွားပြီနော်အဲ့တော့တဲ့ရုပ်တရားလေးပေါ်မှာလည်းအမြင့်တာကရှင်းတဲ့ပုံလေးကိုအဲ့လိုသိဖို့ဆိုပြီးတော့ရင်းမြုပ်ဆိုင်ကလေးနဲ့ဥမာပေးသွားတယ်။သက္ကာတိအာယုံလေးကိုဘယ်သူခံစား?ဝိရဏကခံစားတာ။ဒါနဲ့ခံစားတာတော့ငါဟုတ်သလား?ပုဂ္ဂိုလ်တ attva ဟုတ်သလား?အဲ့ငါမဟုတ်ပုဂ္ဂိုလ်တ attva မဟုတ်ပါမဟုတ်ပါတော့ကိုမဟုတ်ပါလားဆိုတဲ့သဘောပေါ်သွားပြီ။အဲ့ဒီကြတော့မှဟောဒီဝိရဏဒီကိုမဟုတ်ငါမဟုတ်တဲ့အတွက်ကြောင့်မလို့ငါပိုင်ငါဆိုင်ငါဆိုးရတဲ့သဘောပါပြီလားအဆိုးမရတာပါသဘောအနတ္တသဘောဒါမြင်ဝေဒနာလေးကခံစားတဲ့သဘောငါမပါသူမပါပုဂ္ဂိုလ်တ attva ပြည့်စုံရတဲ့ကိုမဟုတ်ပါလားဆိုတာပေါ်သွားတယ်ကိုမမဟုတ်ဘူးငါမမဟုတ်ဘူးဆိုရင်လည်းငါပိုင်ငါဆိုးဆိုတာရှိရုံမလားအဆိုးမရတဲ့သဘောလေးကပေါ်မပေါ်ဒါမြင်
ဲ့ဒီဝိရဏလေးဒီတဲ့အဆုံးမှမရမှာတော့တဲ့ငါလည်းမဟုတ်မှာတော့ငါအလုံးလက်ခံလို့ရမလားမရပါဘူးဗျာငါဖြစ်တယ်လို့ဖြစ်တော့ရမလားငါဆိုတာကျင့်နေတဲ့အတ္တဖြစ်သွားတယ်။တမင်အလိုမလိုက်တဲ့တရားလေးကိုသဘောပေါက်သွားရင်ဘာမြင်သွား အနတ္တမြင်သွားမယ်။တမင်ဟောဒီဝေဒနာလေးရဲ့ခံစားမှုအပေါ်မှာလေတဲ့။အနစ်သာရကင်းမဲ့ပုံလေးကိုဒါနဲ့ဥမာပေးတယ်ပြီးတော့ဒီဖက်လေးနဲ့ဥမာပေးသွားတယ်။ဝေဒနာကိုဘာနဲ့ဥမာပေး?ရုပ်တရားကြတော့မင်းနဲ့တော့ဒီမျိုးဆိုင်ခဲနဲ့ဥမာပြီးသွားတဲ့ဟောဒီကြီးရဲ့ရုပ်တရားကြတော့လေအနှစ်သာရကင်းတဲ့ပုံကရှင်းသားတယ်။မမြဲတကွပဲပြည့်စုံနေတဲ့ဘောကလည်းရှင်းသားတယ်။အနိစ္စကိုလည်းပြန်အာရုံလိုပြုလို့ရတယ်။အနတ္တကိုလည်းကောင်းစွာရှင်းသွားတယ်။ဒါကြောင့်မို့အနိစ္စမြင်မှာအနတ္တမြင်လို့ဆိုတာပေါ်မသွားဘူးလား။အခုဝေဒနာကိုကြည့်ပြန်တော့လေဝေဒနာဆိုတာဟိခံစားတဲ့ဘောမှာဝမ်းသာတယ်ဝမ်းနေတယ်မရှိဘူးလား။ဝမ်းသာတော့လေပျော်လို့ဝင်နေတော့လေစိတ်ပြည့်လို့အဲ့တော့စိတ်ပြည့်တဲ့တရားကိုလေအိုးငါကွာဒါရင်းနဲ့မတုံ့ပြန်ပါဘူးမတုံ့ပြန်ပါဘူးဒီလောက်ကျင်းကြီးတဲ့ဒီအာယုံကဝင်နေကြဆိုရင်ဝင်နေကြတော့ခံစားရမှာပဲဝတ်တာကြအာယုံဆိုရင်ဝတ်တာကြအာယုံခံစားရမှာပဲခံစားတယ်ခံစားတယ်ဆိုတာငါဟုတ်သလားပုဂ္ဂိုလ်တ attva ဟုတ်သလားကိုမဟုတ်ဘူးဆိုတာပေါ်နေတယ်နော်ကိုမဟုတ်ဘူးဆိုရင်အဆင်းရမှာမလားအလိုကလိုက်ပါမလားခံစားဟောနေတာအနတ္တဟောနေတာအဲ့ဒီမှာအနတ္တကကျင်းတဲ့ပုံကိုရေးထွက်နေပြောသွားပြီရေးထွက်နေပြောသွားတယ်ဆိုတော့ကိုယ်ရေးခြင်းတစ်ခုပေါ်မှာရေးစိတ်ရေးပေါက်ကမှလာမဖြစ်ရင်ရေးပွက်ပွက်မလားရေးစိတ်ရေးပေါက်ကဖြစ်လိုက်မှလည်းရေးပွက်ပွက်တာအဲ့ဒီပွက်တဲ့ရေးပွက်လေးတည်းရေးစိတ်ဖြစ်လို့ပွက်လိုက်တာအဲ့ဒီပွက်လိုက်တဲ့ရေပွက်လေးကိုတဲ့မိမိကနေပြီးရေပွင်ပေါ်မှာအော်တိတ်အောင်မြန်ဆွဲထားလို့ရတယ်တိတ်အောင်မြန်နဲ့အမိတ်သေးလို့ရတယ်ကိုမမဟုတ်တာငါပိုင်မမဟုတ်တာကို့အလိုမှမလိုက်တာဘာလို့ပြောနေရလဲဒါနဲ့ရေပွက်ဆိုတဲ့အရာလေးကိုပွက်ကနေပွက်လိုက်တယ်တဲ့ဆွဲလိုက်ပြီးတော့ကြည့်လိုက်တယ်တဲ့အဲ့ဒီရေပွက်လေးတဲ့အကြောင်းလဲပုံရောရှိလားအဲ့လိုက်ချာကြည့်တဲ့အခါမှာတဲ့ဘာမှမရှိပြန်တော့လဲအနစ်သာရသိရသေးလားအနစ်ဆိုတဲ့အရာတွေကင်းနေတယ်နော်အဲ့တော့တဲ့ဝင်လိုက်ချက်သွားလိုက်ဝင်လိုက်ချက်သွားလိုက်ဒါနဲ့ရေပြင်းဆိုတဲ့အရာပေါ်မှာရေသက်ကြည့်လို့တော့အကြောင်းလေးမှလာပြီးမတိုက်ရင်လည်းဒီဘက်ကမပတ်တယ်လို့ပဲဟောဒီခြုံတဲ့အာယုံလေးပေါ်မှာအာယုံဖြစ်ပြီးခံစားရဲ့သဘောလေးမှမပေါ်ရင်လည်းဝေဒနာဆိုတာလေးပေါ်ပါမလားအဲ့ဒီခြုံတဲ့အာယုံလေးကရေပြင်းလေးပဲနော်ခြုံတဲ့အာယုံလေးကအဲ့ဒီရေပြင်းလေးပေါ်မှာဟောဒီကနေပြီးတော့အာယုံလေးကြည့်ပြီးတဲ့ရေသက်ရေပေါင်းတဲ့ဒီရဲ့အရာလေးကဖြိလဲပြလိုက်တော့တဲ့ပတ်စံတဲ့ရေပက်လေးဟာအခြားလားခံစားလိုက်တာလားခံစားလိုက်တာကရေပွက်နော်တမင်ရေပွက်လေးကိုပွက်ပြီးရှိမှလားပြက်မှလားတဲ့မိမိရဲ့ခံစားမှုကလည်းစိတ်မှာပေါ့စိတ်မှာပြက်သွားတာပဲသိရဲ့လားတမင်ဖြစ်တဲ့ဖြစ်တဲ့သဘောပဲရှိတာပေါ့အဲ့ဒီဖြစ်နေပြက်နေတဲ့သဘောတူတာလည်းရှိတဲ့အတွက်ကြမလို့ဒီဘလောက်မြန်တွေ့တာတက်မဲ့ပြာကောင်းတဲ့အမှုတရားရှိတယ်တော့အတုံးမကြပါလားအတုံးမကြတာကိုလည်းတခြားလူခေါ်တာအနတ်တာပဲလားတုံညနော်ဒီတရားလေးပေါ်မှာပြန်ကြည့်တော့လေတဲ့ဟောဖြစ်ပြီးဖြစ်နေတဲ့တရားကလည်းရှိတဲ့အတွက်ကြောင့်မလို့ဒီတရားပေါ်မှာဒုက္ခဆိုတာတော့ဟုတ်သေးလားချမ်းသာတယ်ဆိုတာတော့ဟုတ်သေးလားချမ်းသာတယ်ဆိုတာတဲ့မြင်မှမရှိပါဘူးလေစိတ်ရဲ့တက်တက်နဲ့တဲ့ဟောဒီမှာအချင်းချင်းစိတ်တုံးနေတဲ့အရာတွေပဲကြည့်ရပါလေလို့ပြည့်နေပြည့်နေတဲ့တရားလေးကပြောမသွားဘူးလားဒီပေါ်ဒီပေါ်ကြီးပြတ်သွားတယ်ဟောခံစားမှုကလည်းအာရုံလေးပေါ်လိုက်ခံစားလိုက်ရှိသေးလားဆိုတော့မရှိပြန်ဘူးအဲ့ဒီလိုမပြောဘူးလားပြဒါကြောင့်မလို့အလိုလဲမလိုက်အဆိုးလဲမရကိုလဲမဟုတ်အချင်းကြီးသာဖြစ်တယ်စိတ်တုံးနေတဲ့ဘောတူကပြတယ်အနစ်သာရမရှိတာကပြတယ်ဖြစ်တခြားလားအနတ္တလားသမီးခန္ဓာ၅ပါးပေါ်မှာယနေ့ပြောစဉ်မြတ်ကအနတ္တဘောကိုမြင်အောင်ကြည့်ဖို့ကတော့ဖြစ်နေပြနေတဲ့အနိစ္စဘောမှာမြင်ရောက်ဖြစ်ပြီးဆိုရင်အဲ့ဒါလေးကိုနှလုံးသွင်းပြီးတော့သင်ကျင်လိုက်တာလည်းမပေါ်သွားဘူးလားဟောခြူတယ်ဆိုတဲ့အရာတန်လေးဟာရုပ်တရားပဲတကယ်လည်းမတော့ခြူတယ်ဆိုတာတဲ့ပြည့်ညက်တိုက်ဖို့ပဲရတာကြည့်ပြီးပါလားအဲ့ဒီကိုတရားထဲမှာလိုက်ပြီးတော့ဖြေချလိုက်တော့အမြစ်ကလာကျင်းနေတာတွားပြရတယ်။ကိုမိုးအစိုးမရအလုံးလိုက်ခါကိုတွားပြရတယ်။ဟောဒါလေးတွေကိုသဘောပေါက်သွားပြီဆိုရင်ဒီနေ့ဖြစ်ပြနေလိုက်တဲ့ဉာဏ်လေးတွေအနတ္တဉာဏ်အတွက်ထောက်ကြံတော်မဖြစ်သွားဘူးလား။ဒါဒီအာယုံကိုခံစားတဲ့ဝိညာဉ်ကိုကြည့်ကြတော့လေရေပွက်နဲ့ကျင်းစားကြတော့လေဒါများတုံးကြ။ပွက်လိုက်ပွက်လိုက်ဒီလိုပဲရှိတာ။အခုလေးတွေရေပြင်းတဲ့သူတွေဟောဒီအချိုးဆိုတဲ့အရာလေးပေါ်မှာ
အဲ့ဒီအာယုံလေးကခံစားလိုက်တဲ့အာယုံထွက်လိုက်ပြီဆိုတဲ့ကောတော့ဒီဘောကဒီဘက်ဒီဘောကြီးတွက်ထလိုက်တာပဲအဲ့ကြတော့ပွက်ခနဲ့ဘယ်လိုယူပေးလဲခံစားလိုက်တာပဲခံစားပြီးတဲ့နဲ့စိတ်ကောင်းလို့ရှိတော့တွက်ထလာမရပါဘူးကြလားမရပါဘူးတရလို့ရောမရပါဘူးတွက်ဖို့လို့တော့တွက်လားမရပါဘူးသူ့ကြောင့်စီသူဖြစ်မှာပဲအကြောင်းကိုရင်ဖြစ်မှာပဲဒါကြောင့်အလိုတို့မလိုက်အဆိုးမရကိုမဟုတ်တာမမှန်ဘူးလားအနှစ်သာရကင်းနေဆိုတော့ကမမှန်ဘူးလားအမြဲတမ်းကရှိနေဆိုရင်ကျေတာတက်မဲ့ကြရည်ရှိပဲပေါ့အခုကကျေတာတက်မဲ့ကြရမရှိတော့ဘူးအချင်းကြီးတွေပြည့်တဲ့ပြက်သွားပြက်သွားတာကောင်ပြရဦးလားအဲ့လိုပြက်ပြီးတဲ့ဘောကိုမြင်လဲအိဋ္ဌာမြင်မြင်ပြက်ပြီးတဲ့ဘောမလို့အသုံးမကျတာပြည့်တယ်တော့လေအနတ္တဆင်းမခင်ဒါကြောင့်အိဋ္ဌာဆိုတဲ့ရှစ်ပြက်တစ်လုံးကိုပိုင်ရင်အနတ္တဉာဏ်ရတယ်ဆိုတာဒါပဲပေါ့နှမ်းမမရလားဒါကြောင့်ဝေဒနာကိုနားလည်ရမှာကရေပွက်သမားမြင်လိုက်ပါဘယ်လိုမြင်ရမှာလဲရုပ်တရားကိုကြတော့ရေမြုပ်ဒီဆိုင်လေးဆိုတာလည်းအနှစ်သာရမရှိဘူးနော်ဟုတ်ပြီရေပွက်ဆိုတာကလည်းဘယ်နည်းအားချာအနှစ်သာရမတွေ့ရဘူးအဲ့ဒါလိုလေတဲ့ပညာကလည်းပဲခြုံတဲ့အာယုံကိုမမှတ်ဘူးလားမှတ်သားတာဘယ်လိုလဲပညာတဲ့ပညာဆိုတဲ့မှတ်သားတာကလည်းတဲ့ပုဂ္ဂိုလ်တော်ကမှတ်တာလားဘယ်သူမှတ်တာပညာကမှတ်တာမှတ်တာကပညာငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်တရားလည်းမဟုတ်ဆိုသင်သွားပြီအဲ့လိုပုဂ္ဂိုလ်တရားမဟုတ်ဘူးဆိုရင်လည်းပညာရဲ့သဘောပဲရှိမယ်ငါသဘောပါမလားငါသဘောပါတဲ့ကငါလိုလိုက်မလားဆက်ပြီးဒီသဘောလေးတည်းမှတ်သားပြီးတဲ့ပညာလေးကလည်းပဲတဲ့သူ့မှတ်သားတဲ့အကြောင်းလေးရှိလို့ဒါမှတ်သားတာဒီအကြောင်းလေးပုံရောတဲ့ရှိပါမလားရှိဥမာပဲနော်ဆက်ဖြစ်ပြဆိုတာဒီအလိစ္ဆာရဲ့သဘောအဲ့ဒီအလိစ္ဆာသဘောဖြစ်ပြကိုမြင်လိုက်ပြီဆိုရင်ကိုယ်လိုကိုယ်ကြိုက်ကိုယ်သဘောမပါစိတ်သုံးနေတဲ့အမြင်လေးရဲ့အနတ္တကိုခေါ်ဆောင်ဖို့အရေးအနှစ်သာရရှင်းတဲ့ပုံလေးကိုသိရအောင်ဆိုပြီးဟောဒီပညာကြတော့တန်လျက်နဲ့ဥမာပေးပါသည်။ဒါနဲ့ဥမာပေးတန်လျက်တော့တန်လျက်ဆိုတာကနေအရပ်ပူတဲ့အခါမှာယနေ့ပရောဇင်များဟောလှမ်းပြီးတော့ကျင်းပြင်မှာပဲရောက်ခူးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကျင်းပြင်ထဲမှာလှမ်းကြည့်လိုက်ရင်လေဟောရေလေးတွေတဲ့တင်းနေသလိုမျိုးလေးကိုမတွေ့ရဘူးလား။ရေပြင်ကြီးတပွဲပေါ်မတွေ့ရဘူးလား။အဝေးကလှမ်းကြည့်ရင်ပေါ့နော်။ကားကြည့်တဲ့အခါမှာလေတဲ့ကတ္တရာလမ်းပေါ်မှာမျိုးလေးပုံလေးတည်းဆိုရင်ဟောရှိနမ်းမှာအာရုံတက်ကြည့်လိုက်ရင်လေရေတိုင်းလေးထလို့တို့တကြီးကြီးတည်းနဲ့တန်လျာလေးတွေမပြဘူးလား။တန်လျာဆိုတာကရေအသွင်တော့ပေါက်ပါတယ်တဲ့။တကယ်ရေဟုတ်သလားဆိုတော့အနားလေးရောက်တော့ဟုတ်သေးလား။အဲရေဆိုတဲ့အရာဟာတကယ်တက်မဲ့စရာကောင်းတာပဲ။တကယ်တည်းကြတော့တန်လျာဆိုတာရေဟုတ်သလား။ဆက်ဆက်သားနေတာနော်။အဲ့ဒီမဟုတ်တာကိုမဟုတ်မှသိဖို့အရေးကြီးတာပဲ။အခုလည်းပဲတင်ညာဆိုတာကိုတန်လျက်နဲ့ဥမာပေးထားတယ်။ဒါနဲ့ဥမာပေးထားတယ်။ဒါမြင့်သူကခြူတယ်လို့မှတ်သားတော့ဒါကိုပဲခြူတယ်ဆိုတဲ့အရာပေါ်မှာသူကမှတ်သားတဲ့အတွက်ဒီခြူတာကြီးကိုတကယ်ရှင်းနေတာ။ဆက်ခြူတယ်ဆိုတာကတခြားလားရတာကြုံလား။ရတာရုံမှာခြူတယ်တင်နေငန်းနဲ့ဆက်တယ်ဆိုတဲ့ဒီပြည့်နဲ့တရားမပါဘူးနော်။ရတာသဘောလေးကတဲ့သဘောတရားလေးပဲ။အဲ့ဒီသဘောတရားလေးကခုချေခုပြည့်နေတာအဲ့ဒီခုပြည့်နေတဲ့တရားလေးကတဲ့ဒုညကခြူတယ်ဆိုတော့ခြူတယ်ဆိုတဲ့ရတာလေးပေါ်သွားတင်နေတယ်ခြင်းတယ်ဆိုတော့ခြင်းနဲ့ရတာလေးပေါ်သွားတင်နေပြီးတော့အဲ့ဒီရတာပေါ်မှာတကယ်သွားတင်နေတာတကယ်တမ်းကျတော့တန်လျက်ကိုရည်ချင်နေတာပေါ့နော်တန်လျက်ကိုသာမန်ဒီပညာလေးကမှတ်တာမှတ်လိုက်တာတဲ့မှတ်ပြီးတာနဲ့ဖြေသေးလားဟောဒီတန်လျက်ကလည်းရည်ချင်နေတဲ့သူ့နေရာနဲ့ရောက်တော့ဟုတ်သေးလားဟုတ်သွားတာတဲ့နော်သာမန်တန်လျက်ဆိုတာအနှစ်သာရရှိတာတန်လျက်ဆိုတာကိုယ့်ကိုယ်ကိုကြိုက်လိုက်သလားသူဖြစ်နေတဲ့ရည်ဖြစ်သလားဖြစ်ပါဘူးတခြားလားအနတ္တလားဟောဒီပညာရဲ့သဘောလေးကိုအဲ့လိုနားလည်လိုက်ပါလေဒါတခုချင်းရဲ့ခန္ဓာသဘောပြောမိတာနော်ဒါကြည့်လို့ဆိုင်ခြင်းနဲ့ဥမာပေးလိုက်ရေပွက်နဲ့ဥမာပေးလိုက်ဟောတန်လျက်နဲ့ဥမာပေးလိုက်ဆရာရှင်ရဲ့ဉာဏ်တော်ကျက်သလားအလုံးစုံသရဝါဒီကိုတရားအထုတ်တဲ့အခါမှာအမျိုးမျိုးဉာဏ်ရှိအောင်ဆိုပြီးတခန္ဓာရဲ့သဘောတခန္ဓာရဲ့သဘောကိုပြုံးမသွားရဘူးလားအခုခန္ဓာသဘောတွေကိုပြန်ကြည့်တော့လေတန်လျက်ဆိုတာကဟောတကယ်ဆိုရင်ဟိကဝိညာဉ်ကြည့်လိုက်ရင်တော့ရေလို့ထင်တာပဲဉာဏ်ရည်တဲ့ပုဂ္ဂိုလ်ကဝမ်းသာစရာပဲပေါ့အထုတ်တဲ့ပုဂ္ဂိုလ်ကလည်းမှတ်သားတာဆိုလို့ဆိုတော့ဟောအထုတ်တဲ့ပုဂ္ဂိုလ်ကဒါကလည်းပဲတကယ်ဆိုပဲတဲ့အားရစရာပဲတကယ်တမ်းအနိစ္စာကိုကြည့်လိုက်တော့ချိုးရဆိုတာထားလို့ရတာမရပါဘူးဗျာ။အဲ့ရပါကြလားရုပ်တရားသဘောလေးတစ်ခုချင်းခုပြနေတာ။တန်ရည်ထဲမှာလည်းဒီဘောကံလို့ရမှာလား။မရပါဘူး။ဟောဒီဘောတကယ်ရှိသလား။မရပါဘူး။ဒီလိုတော့မထင်ရဘူးလား။မရပါဘူး။တကယ်ရှိတော့ဟုတ်သလား။မရပါဘူး။တမ်းချင်းလေးပြည့်နေတဲ့အမူအရာလေးဟာလည်းတန်ရည်တို့ပဲလှုပ်ရှားနေတာပဲ။အဲ့ဒီသဘောလေးကိုကြည့်လိုက်တဲ့အခါဗာမေတ္တာမှမရှိကိုယ့်ကိုယ်ကိုယ်ကျိုက်ကိုယ့်သဘောစိတ်သုံးနေတဲ့သဘောလေးကရှင်းစားတဲ့အတွက်ဖြစ်ပြတဲ့အနိစ္စဘောမှာမြင်ရောက်တဲ့ပုဂ္ဂိုလ်အနတ္တဉာဏ်ရမရ။
အခန္ဓာသဘောချင်းတစ်ခုကိုပြောနေတာဟုတ်ပါဘူးအရတာတစ်ခုကမှမြင်နိုင်မြင်နိုင်စားတိုင်းစားတိုင်းသိတိုင်းသိတိုင်းမှာဒီသဘောခန္ဓာလေးတွေပါပြီးသားပဲအဲ့တော့ဥစားပြီလို့ကိုကရုပ်ကိုသင်စားရဒီသဘောလေးပေါ်မှာအော်ဒီသဘောလေးမြင်အောင်ကြည့်လိုက်ရင်အော်ဒီသဘောဟာလေအနှစ်သာရချင်းနဲ့ဒီမြစ်ကမှာအတူလေးကိုကောင်းစွာအာရုံမှာထင်လိုက်လေဆိုရင်တော့ဒီသဘောညာမရောက်သွားဘူးလားဝေဒနာကဖြစ်ကြလို့ဝေဒနာကအောင်ပြင်ပတ်လိုက်ကျက်လိုက်ပတ်လိုက်ကျက်လိုက်ဒီသဘောလေးပေါ်မှာသင်လိုက်ရုံနေဒါမျိုးသင်ညာပေါ်မှာမတမ်းမှုကိုအာရုံပြုလို့ရှိလိုက်လို့ဆိုရင်လေတန်ရက်ပမာကိုအာရုံပြုလိုက်ရင်လေဒါမှအနှစ်သာရမရှိတဲ့ချင်းနဲ့ဒီသဘောလေးကညာမှာမတင်ဘူးလားဒါလေးတွေကိုမြင်အောင်လို့အနက်ကသဘောမှာပေါ်လင်းအောင်ပြောရတာပါသင်တော်သင်ရလားဒါဒီအာယုံပေါ်မှာသိစော်တဲ့သဘောတဲ့စိုက်တဲ့ရှိသူနဲ့အာယုံပြည့်နေအောင်လို့တဲ့ပြည့်ပြည့်နေတဲ့သဘောလေးကသင်္ခါရဒီသင်္ခါရရဲ့ခန္ဓာဆိုတာကလည်းငါကောင်ဟုတ်သလားပုဂ္ဂိုလ်ကောင်ဟုတ်သလားပြည့်ပြည့်သိစော်တဲ့သဘောလေးကဘယ်သူသဘောငါမပါတာရှိနေတယ်နော်တခန္ဓာပြီးတခန္ဓာကိုပြောလို့မရောက်သွားရင်ငါသိနေတဲ့အတ္တဖြစ်သွားပြီအတ္တသိရင်အနတ္တကဝင်တော့မှာပြီအခုဒီသဘောလေးတွေကိုသိရအောင်လို့ဩရုပ်တရားရဲ့ဥမာဝိညာဉ်တရားရဲ့ဥမာ၊ပညာတရားရဲ့ဥမာတွေကိုကောက်ကပ်ပြီးတော့ရုပ်ရဲ့ဥမာကပါလို့ရေမြုပ်ဆိုင်ခဲ့တော့ဝိညာဉ်ကရေခွဲ၊ပညာကတန်လျာ၊ပညာကတန်လျာ၊တန်လျာ။ဟောဒီသေခါရကြတော့တဲ့မပြောတော့တဲ့ဥမာပေးထားတယ်။ဒါနဲ့ဥမာပေး။အနှစ်သာရရှင်းမဲ့ပုံတွေကိုအနတ္တမြန်ပေါ်အောင်ပြောနေတာပါ။အဲ့တော့မပြောတော့တဲ့ခုကိုမပြောပင်ကြီးခုတ်တဲ့ဆံမှာကိုကြီးကမပြောတော့ကြီးကိုဒီမိမိတို့ကအဲ့ဒီမပြောတော့ကြီးတဲ့မှာအနစ်ချာတာဆိုအနစ်ချာတာဆိုတော့အသက်ကြီးကိုတပါးတိတပါးတတပိတပါလိုက်ဆမ်းမှာပါလို့ကကုံသွားတဲ့ဥရံလေးမကြံဘူးလားအဲ့ဒီဥရံလေးကိုလည်းဆဲပြီးတော့တဲ့အနစ်ချာတိဆမ်းမှာအကျွတ်လေးတွေတဲ့လက်ခါရလေးတွေ့ရလိမ့်မယ်အဲ့တော့ဆက်ပြီးတော့ပါရှိအနစ်သာရကြည့်နေတယ်နော်အခုသင်္ခါရတရားကလည်းသိသိကြတော့နဲ့သိနေပြီးတော့တိုက်တွန်းပေးနေတာဒီထဲမှာအားစိုက်ပြီးတော့အားရအောင်လို့တိုက်တွန်းပေးနေဘလောက်ပဲတိုက်တွန်းတိုက်တွန်းအနစ်သာရမရှိပါလားလို့အဲ့ဒီသဘောလေးကိုဉာဏ်ရအောင်သိလိုက်ရင်အနတ္တဉာဏ်ရမရသိလိုက်ရင်တဲ့ပေါ်လာတဲ့တရားတွေမှလည်းဘလောက်ပဲသိတော့သိတော့တဲ့ချူလိုက်ပြက်လိုက်ချူလိုက်ပြက်လိုက်ချူတဲ့ရတာလေးကိုအအောင်လို့တိုက်တိုက်ခိုင်းတာဒီချူတဲ့ရတာလေးကလည်းသူ့အကြောင်းစီလုံးကပြနေတာအကြောင်းလည်းပုံရောရှိသေးလားအတိတော်ခံမလားတတိသဘောလေးတွေကိုအဲ့လိုမျိုးမြင်အောင်ရှင်းနိုင်တယ်ဆိုရင်ခုနကတည်းကမပြောတော့ကြီးကိုရဲ့တစ်ဖက်ချင်းတစ်ဖက်ချင်းခွာကြလိုက်လို့အနည်းလိုဆိုလို့ရှားတဲ့ပုဂ္ဂိုလ်အနစ်သာရရှင်းနေတဲ့အရာလေးကိုပြုတ်တော့ခန္ဓာကြည့်ကြတော့လေသင်္ခါရခန္ဓာကလည်းဖြစ်ဖြစ်ပဲသင်္ခါရခန္ဓာကလည်းဝေဒနာခန္ဓာကလည်းရူပခန္ဓာကလည်းတစ်ဖြစ်တာဖြစ်တာပဲရှိပါတယ်အဲ့ဒီဖြစ်ဖြစ်တွေကိုဒီလိုပြန်နေတဲ့ပြည့်စည်သွားတယ်ပြည့်စည်သွားတယ်အော်မမြဲဘူးမခိုင်ဘူးတဲ့ဒီသဘောလေးကပြန်ရတဲ့အတွက်ကြောင့်တို့တကူလုံးမှကြည့်လိုက်ကြိုပြည့်နေတာပဲရှိသေးတယ်။အမြတ်မြတ်တာရှိ။ဘာမြန်ကိုလိုလိုက်။ဆရာကမသိကြောက်တာသင်ကြလား။အဲ့ဒီသဘောတွေကိုမြင်ရအောင်ဖြစ်ဖြစ်အိစ္ဆာကိုမြင်တဲ့ပုဂ္ဂိုလ်ဒီသဘောလေးမြင်ရသွားရင်နဲ့ဘာမြင်သွား။ခန္ဓာလက်ညာရတာပဲနော်။ဘာမြင်ရတာ။ဘာမြင်သူ့သဘောနဲ့သူ့အိစ္ဆာလေးကလည်းမပေါ်ပြန်ဘူးလား။ဘာလို့ဒီမမိနဲ့ပေါ့။တရားစုတိုင်းစုတိုင်းဥမာလေးတွေနဲ့ပြည့်ပြည့်စုစုမြန်ပေါ်ပေါ်ပြီးရှင်းနိုင်တယ်ဆိုမကောင်းလား။အဲ့ဒီနေ့ကြိုတင်ရဲ့ကိုတင်ရသင်ပြီးတဲ့နေရာမှာလည်းဝင်ရက်တွေကိုဝင်ရက်တွေထွက်လေတီဝင်ရက်တွေထွက်လေတီရှုကြဆိုတော့ဒီလောက်ကြီးတင်ပြီးလိုက်တဲ့အခါမှာမိမိတို့ကဝင်ရက်တွေထွက်လေတီနဲ့ရုပ်တုပ်ပြီးအချိန်ကိုပုံခဲ့တဲ့အခါမှာဘယ်သဘောကိုမြင်အောင်ရှုရမလဲဆိုတာသဘောမပေါက်ကြဘူးအဲ့တော့မှဒီလိုနဲ့ဒီပေါ်လေးဥမာဆိုတော့နှာခေါင်းဆိုတာရည်မြင်ရှုထွက်လိုက်တဲ့လူကရည်ပွဲဒီနှစ်ခုထွက်လိုက်တဲ့အခါမှာအေကနဲ့ပူကနဲ့နူးကနဲ့ရည်ပွဲလေးပြတ်တယ်ကွာဒါလို့မြင်အောင်ရှင်းဆိုတော့ဟောဥမာလေးနဲ့တွေ့ကြတော့ကိုယ့်ရဲ့ခန္ဓာမှာပေါ်လာတဲ့တရားလေးကခုပေါ်ခုကြောင့်လေရေပုတ်ရဲ့အတွင်းလေးဟာတဲ့ကောင်းစွာသဘောရှင်းသွားတော့ရှိရတာလွယ်မသွားဘူးလားအခုလေခန္ဓာအကြောင်းတွေကိုသဘောပေါက်အောင်ပြောတဲ့အခါမှာသူ့ရဲ့ခန္ဓာသဘောနဲ့သူ့ရဲ့ဥမာလေးကိုတွက်တွက်ပြတ်ပြောသွားတော့ဉာဏ်မရှင်းဘူးလားတတိယလေးတစ်သိမ့်ချက်ပြီးတော့တဲ့ဝိညာဉ်နဲ့ခန္ဓာရဲ့စိတ်ပြည့်တဲ့သဘောမရှိဘူးလားအဲ့ဒီစိတ်ကလည်းတဲ့မိမိတို့ရဲ့စံတမာတဲ့ခုတည်ခုမရှိဘူးတော့ပြီးလိုက်တဲ့တတိခြုံတယ်လို့ပြီးလိုက်တယ်ဒီဒီလေးကိုပြန်ကြည့်မရှိတော့ဘူးအကြည့်အောင်ခံရလားအဲ့ဒီသဘောကြတော့တဲ့ဟောဒီစိတ်ကိုကြတော့မြင့်လဲနဲ့ဥမာပေးသွားတယ်။ဒါနဲ့ဥမာပေး။မြင့်လဲနဲ့ဥမာပေးသွားတယ်။ဒီပြိဿကြီးဟောဒီလဝရဲမှာကြီး။လဝရဲမှာကြီးတော့ဟိုဒီမှာကြီးစိုးလုံးကြီးရှိတယ်။ဒီလက်လေးတွေကပြန်ပြီးတော့အုပ်လိုက်။အုပ်ပြီးပြန်လဲဖွင့်ရောမထွက်တော့ဘူး။ရှိသေးလား။မြင့်လဲဆိုတာမလဲစားလိုက်လဲစားလား။ဘုန်းကပြတော့ကတော့ကျက်လက်လေးနဲ့အုပ်ပြီးတော့လည်းနောက်ပြကြတာရှိသေးလား။မရှိပါဘူး။အော်မြင့်တဲ့ဆိုတာကရှိရကမရှိတာကိုသူကလက်စားကြတာပဲနော်။
တကယ်ထင်အောင်ကသူမလုပ်ဘူးလားအပြတော့ပြတာပဲဒါရှိတယ်ရှိတယ်ရှိတယ်ပြတယ်တပီးလည်းလည်းလည်းအဲ့လည်းကောမတွေ့တော့ဘူးတကျူးကလည်းမွေလည်းဖြစ်မသွားဘူးလားအမျိုးမျိုးလည်းသားနေတာပဲနော်တခြားလားမျက်လည်းသဘောလားမျက်လည်းသဘောဆိုတာကမိမိကိုယ်တော်တဲ့အမှန်တကယ်စိတ်ကလည်းရုံအောင်တော့ပြတာပြီးရင်လည်းတဲ့အဲ့ဒါလေးကိုတဲ့လက်စားပြီးဖြစ်တဲ့အခါမှာကိုယ့်မျက်စုအောင်ပါပဲဖြတ်သွားတာလက်စားမခံရဘူးလားအခုလို့တဲ့ခြုံတဲ့အရာလေးကိုကိုယ်ကပြစ်လိုက်တယ်တကယ်ရှိတယ်လားလို့သိလိုက်တော့သိတဲ့အစီအလေးပြန်ကြည့်တော့မရှိတော့ဘူးအတိတော်ခံလားပရမတ်တော်ဟောတာလေးကသိရဲဆိုပြီးတော့အားရကျေနပ်နေတာတကယ်သူ့ရှိလားသိလိုက်တော့ရှိရလားပရမတ်တော်မရှိဘူးလားဒါနဲ့လက်သားထဲမှာတကယ်ရှိတယ်နော်တဲ့အုပ်ကြီးရဲ့ပြန်ဆက်တော့ရှိလားအခုလေးတဲ့စိတ်လေးရတဲ့သိတဲ့သဘောတည်းကရှိသားတယ်တကယ်ရှိတော့ရှိတာအတိတော်ခံလားဟောအဲ့လောက်ရှိကိုမိမိရဲ့စံတန်မှာတဲ့မျက်နဲ့ပြတဲ့လူကိုတစ်ချက်ချင်းနဲ့တောင်းနေတာဒါကြောင့်မလို့စိတ်ရဲ့သဘောလေးကိုလည်းမျက်နဲ့အတူမြင်မှချင်လိုက်ရင်ယနေ့ဆိုတော့ပြင်များကဟောဘာမှမဟုတ်ပါလားဆိုတဲ့သဘောလေးပေါ်သွားတာပဲကိုလိုကိုကြကိုသဘောမပါတဲ့အရာဒီပေါ်မှာလည်းငြောက်သွားတယ်အဲ့ဒါဆိုရင်ဘာလို့မြင်ရမလဲနတ်တာသမီးဒီနတ်တာမျိုးလို့တော့အနိစ္စကအခြေခံဘူးလားအနိစ္စကအခြေခံတယ်ပြီးတော့ပြန်ကြည့်လိုက်ကျဲဟောဒီခန္ဓာ၅ပါးပေါ်မှာတဲ့ဒုတိယခန္ဓာဆိုတဲ့ရုပ်တရားကလည်းလှုပ်တယ်နားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်ဖောက်ပြန်တဲ့သဘောတည်းတခြားလားရုပ်အလုတ်လားရုပ်အလုတ်တယ်နော်ရုပ်အလုတ်ကရုပ်အလုတ်ကိုလှုပ်ပါတယ်တဲ့ဒီအာယုန်လေးပြန်လိုက်ကြတယ်ဘုရားခံစားမှာတနည်းခံစားတဲ့လူကဘယ်လိုလုပ်လဲဖောက်ပြန်တဲ့လူကသူ့နဲ့သူဆက်ကပ်လားသတ္တဝါနဲ့တူတယ်နော်သူ့အလုံးနဲ့သူ့လုံနေကြတာတယောက်နဲ့တယောက်တွဲခန့်လုံနေကြတာပဲဟောအကျောင်းကိုရင်ရှိသလားသူတွေအေးတယ်လားရုပ်အလုံးခံစားတာကဝေဒနာအလုံးတမင်သူတို့နှစ်ခုတည်းတဲ့အကျောင်းဝင်ရင်ကျင်းတဲ့သဘောရှိတယ်တစ်သိန်းဆန်တဲ့အတွင်ရှိတယ်သူ့လုံသူ့လုံတာပဲသူကလည်းသူ့လုံသူ့လုံတာခရီးကိုမဆိုင်ဘူးထောက်ပြတဲ့ပုဂ္ဂိုလ်ကလည်းထောက်ပြပြနေတာပဲဝေဒနာကိုသူဆိုင်တာဝေဒနာကလည်းခံစားရတယ်သူ့လို့ထောက်ပြန်တာကိုတကူးဆိုင်တာသူ့လို့ကဘာလို့ခါခံစားတာဝေဒနာကခံစားတာတမီးမှတ်သားတာကတမီးသိညာကလည်းမှတ်သားတဲ့လူပဲလို့ခါတဲ့ခံစားတာကိုတကူးဆိုင်ဘူးဆိုင်ကလားထောက်ပြန်တာကိုတကူးဆိုင်ကလားသူ့လို့ခါကမှတ်သားတာပဲသင်္ညာကသင်္ညာကမှတ်သားလို့သင်္ခါရကလည်းဒီအယုန်ပေါ်မှာဖြစ်တော်တာပဲရှိတယ်တဲ့သူကလည်းမှတ်သားတာကိုဒီမဆိုင်ဘူးခံစားတာကိုဒီမဆိုင်ဘူးထောက်ပြတာကိုဒီမဆိုင်ဘူးသူ့လို့သူ့လို့ပါလေမှတ်သားမှန်ရဲ့လားတဦးနဲ့တဦးအကျောင်းဝင်ခြင်းမရှိအကျောင်းဝင်ခြင်းကျင်းနေတဲ့ဒဇိတူသားဒဇိရှင်သားအတူဒဇိရှင်သားတန်တန်မျိုးကိုညီအောင်ချင်းအောင်ယနေ့ခံတာမှနေအောင်ကြည့်ရမှာအခုတခုနဲ့တခုတခုနဲ့တခုကိုပြန်ကြည့်လိုက်တဲ့အခါမှာသတိစံတဲ့အမြင်တွေကပေါ်လို့နေတယ်။ဟာဝိညာဉ်နဲ့ခန္ဓာကလည်းသိတဲ့သဘောပဲရှိ။သူ့လို့သူမလို့ဘူးလား။သူ့လို့သူလို့ကကျန်တဲ့သူကိုဂိမ့်ဆိုင်ဘူးနော်။အဲ့တော့ဂိမ့်ဆိုင်တဲ့ဂိမ့်ဆိုင်ဆိုတာအကျောင်းဝင်မှာ။အကျောင်းဝင်ဂိမ့်ဆိုင်မလား။ဒီမိမိတို့ကတဲ့အကျောင်းဝင်ရှင်မင်းကြီးမရှိဘူးဆိုရင်တောင်းရတဲ့ကဘလောက်ပဲဖုတ်ဖို့ဖုတ်ဖို့နေတဲ့ကိုယ်နဲ့မဆိုင်ဘူးလေနော်။နောက်တော့မှန်ရလား။ကိုယ်ကပင်လားကိုယ်ကြိုက်လား။ကိုရပြင်ကြတော့ကိုလည်းကအကျုံးဝင်တာကိုတဲ့တင်ရခြံထဲမှာဖုတ်ကြလိုက်တော့ကိုလည်းမဆိုင်တော့ရှိသေးလားတတိယဆန္ဒတော့ရှိလို့ရှိလို့မရဘူးလားအဲ့ဒီတိုင်းလေတဲ့မိမိတို့ကဟောဒီခန္ဓာပေါ်မှာလေတဲ့တတိယဆန္ဒနဲ့အပင်မျိုးနဲ့မြင်အောင်ထင်အောင်လို့သဘောပေါက်သွားရင်အနက်ကနေရတယ်ဒါနဲ့ဒီရုပ်တရားလေးကဖောက်ပြန်နေဖောက်ပြန်လိုက်ပြက်စီးလိုက်ဖောက်ပြန်လိုက်ပြက်စီးလိုက်တုတ်လို့မလုပ်ဘူးလားတတိယလို့ကိုလုပ်နေတာပဲတဲ့ဘယ်လိုလဲဆိုင်အဲ့ဒါကလည်းဖောက်ပြန်လေးလို့လုပ်နေတာအဲ့ဒီဖောက်ပြန်လေးအလုပ်လို့မိမိကနေရောကိုယ်နဲ့ဆိုင်နေသွားဆွေလိုက်တဲ့အခါကျတော့ငါကူငါဟာပတ်လို့လို့ကြောင့်အနတ်ကပြောက်ပြီးအတ္တရှင်သွားတာအခုတော့ကိုယ်ပိုင်ကိုယ်ဆိုင်ဟုတ်သလားသတိနေသတိဆိုတာကတဲ့ကို့အလိုကို့ကြိုက်ပေးလိုက်ပါမလဲကို့ကိုတာယာအောင်ပေးချော့ပါမလဲဟုတ်ပါလားဒါမြင်သတိကသတိလို့မလို့သွားဘူးလားဖြစ်ပြီးရင်ဖြစ်ပြီးရင်အဲ့ဒီလိုသာပြည်နေရင်တဲ့သတိတည်းမြင်ရပါပြီဖြစ်တဲ့ဖြစ်တဲ့ရုပ်နာရဲ့သဘောလေးကိုသာတဲ့ကို့မြန်ကမြင်နေရင်တဲ့ဒီပေါ်မှာတွားပြီးတော့တဲ့တွေ့တာတတ်မှတ်မှုကြီးနေတဲ့အမြင်မြင်လေးဟာသတိစံတဲ့အပေါ်မှာမလွတ်သွားဘူးလားအဲ့လိုရောက်ပြီဆိုရင်အနတ်တမြင်ရတာပဲဘာမြင်လဲသမီးလျှာပေါ်မှာတင်တဲ့အရာတိုင်းတစ်ခုကိုကြောက်ကြည့်ပြီးတော့အနတ္တဉာဏ်ကိုပုံပေါ်မသွားဘူးလားအဲခန္ဓာမှာရှိတဲ့တရားတွေကဒီသဘောတွေရှိတယ်နော်တစ်ခုကိုသဘောပေါက်ပြီးကျန်တာကသဘောပေါက်ပြီမှန်ကောင်းမှန်ရဲ့လားသမီးဒီအနတ္တဉာဏ်ကိုယနေ့ပြောတဲ့ညာနားလေသဘောပေါက်တယ်ဆိုတာ
အနိစ္စမရှိရင်မရဘူး။ဒါကြောင့်ဒီတိုင်းကအနိစ္စကိုကျေပြတ်စွာမရှိရအောင်လား။အနိစ္စကိုသဘောပေါက်ရင်နဲ့အနတ္တဉာဏ်ကိုကောင်းစွာမရနိုင်ဘူးလား။အဲဒါကသဘောလေးတွေပြောသွားတာနော်။ခန္ဓာမျိုးကိုတဲ့ပိုင်ပိုင်နဲ့ပြည့်လည်ရင်ကိုယ်ဘုမတန်လား။အဲဒီသဘောကတော့လက်ပြန်မှနာအခုတော့ချိန်ပြူသွားတဲ့အတွက်တရားဘက်ကိုဆုံးတက်ပါမယ်။ဘာရိယပစ္စယောရိတံသောပုံညမင်္ဂလံသောညာဘာကံသူလပံတို့သမောတံတို့သရဝကာနာမညတာတိပါရမီယုတံတို့ငရုတိဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားဤသမညာဩဝါကိုနာဂမတပြဟောကြား၍ပုံညာချင်းကြံပမန်တို့ကိုအာရယတိတို့တို့ပုံညမင်္ဂလာတိဘာရိယသစ္စာလေးအခိုင်တစဉ်ကိုဖြည့်ရှင်းစကုတ်တကုယံတံဘာရိညာဤသစ္စယဥပနိတယမြယိမုတ်ချာရကြောင်းပမျက်တော်သောတံတိအာတုသင်္ကေတမပေဖြစ်ပါသည်တည်းဣရန်ပုံညာပါကင်စာဗုဒ္ဓဟောကြားတရားဤသမညာဩဝါကိုနာဂမတပြန်ဟောကြား၍ပုံညာချင်းကြံတမန်ကျုပ်ကိုအာရယတိကုသို့ပုံညာမင်္ဂလာကိုပါကမေတ္တာရဝေဒီသတိဝကသဗ္ဗမဏိတမယဝိနည်းမသရဏမညာတို့သည်သုတပန်တုသုလန်ဇူမီဝါဘမောတိတိပကဲ့သို့ပြည်ရှင်ဝိစိတ်မထုံလို့ရဲ့ထိတ်သာယုံတိသူလုံးမကျင်းလို့ကိုယ်ကနေနေကြပါံတည်းသုတတာကိုစီကိုစီလုံးမြင်လာအားလုံးရဲ့ကုန်ကြီးရဲ့သမာတန်တုကိုစိတ်မပြတ်လို့စမ်းနေပြေကားပြေမှန်းကြပါံတည်းပါပမတံတို့ဒုပြေရမကနတ်ဒီမှာဆက်တွေ့လေရဲ့အထေမဇမအချက်လို့မပြတဲ့ရင်တပါတော်တတအောင်လင်းလင်းတပ်ကုလဝဉာဝန္တပနာသုသာသာပြုလေသာဓုတံအောင်နမိတ်ခြင်းအောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်းသာဓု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 သကျောင်းလံဓမ္မတွေရဲ့အမြဲတမ်းကျင့်တဲ့ပုံစံကိုရှေ့ကျတဲ့ပုံစံကိုသိရတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီကနေ့ကျွန်တော်တို့ဆက်လုပ်ကြတာကသင်္ကန်းလေးကိုကျမ်းစာဖြစ်ပြီးတောင်းအောင်အမြဲတမ်းတောင်းဆိုပေးတဲ့ပရဂရမ်တွေကိုဖြစ်ကြပါမယ်။